သာဝရဘုရားဒီကောင်းမြတ်တော်မူ၍ကျင့်တော်ဆင်ញဲတဲ့အတွက်ကြောင့်သာဝရဘုရားရဲ့နာမတော်ကိုရှေးဥစွာချီးမွမ်းပါတယ်ကျွန်တော်တမန်ကျမ်းစာသင်ကြားလေ့လာခြင်းမှုရာကိုပြန်လည်အစပြုနိုင်ဖို့ရန်အတွက်ကျွန်တော်နှုတ်ကတော်မြတ်တစ်ချက်ကိုရှေးဥစွာဖတ်ကြားပေးချင်ပါတယ်တရားခုမြောက်သောစာလံအပိုက်ငယ်2ရဲ့ကာကြီးပိုင်းကိုဖတ်ချင်ပါတယ်တရားခုမြောက်သောစာလံအပိုက်ငယ်2ကာကြီးပိုင်းအမှုတော်ကိုဝမ်းမြောက်စွာဆောင်ရွက်ကြလော့သာဝရဘုရား၏အမှုတော်ကိုဝမ်းမြောက်စွာဆောင်ရွက်ကြလော့နှုတ်ကတော်ပါစေခဏလေးစတော့အနံ့ကိုဖြစ်ပါတယ်အပဘုရားကိုရောကိုကျေးဇူးချီးမွမ်းပါတယ်တရားပြီးတစ်ချိန်ပြီးတစ်ချိန်သားတို့ကိုကောင်းချီးပေးပြီးမဆာပုဆောင်လာတဲ့အမှုရာတွေကိုရောကိုကျေးဇူးတင်ပါတယ်ဒီညနေခင်းချိန်တိုင်းမှာလည်းနှုတ်ကတော်များကိုလေ့လာခြင်းအပြင်ဘဝအတ္တမှာဒီဆောက်ဆံတဲ့ကောင်းချီးမင်္ဂလာဖြစ်စေဖို့ရန်အတွက်ကိုရှင်ဘုရားပြင်ဆင်လက်ရှိပါတယ်နှုတ်ကတော်အပြင်စကားပြောပါအဖသွန်သင်ပါနှုတ်ကတော်အပြင်ဒီဆောက်ဆံတဲ့ကောင်းချီးမင်္ဂလာဖြစ်စေပါနောက်ဆက်တဲ့ရာမှန်သမျှကိုယေရှုခရစ်ရဲ့တော်နာမ၌စတလက်ပြေရှားပါတယ်တဲ့တော်လေ့လာမယ့်မှုရာကိုစက္ကန့်အနှံတဲ့အခါမှာဘုရားခင်ပြုတဲ့ယေရှုကြီးမားကြောင့်ဝန်ခံလဲရှင်ရှုဘုရားရဲ့တော်နာမ၌ချီးမွမ်းလက်ခြင်းလိုက်ကိုလက်တော်၌စက္ကန့်အနှံပါတယ်အဖချောင်းရမြတ်စွာဘုရားရှင်အာမင်ကျွန်တော်တရားခုမြောက်သောစာလံအပိုက်ငယ်နှစ်ကိုချီပြုပြီးတော့မှအမှုတော်ကိုဝမ်းမြောက်စွာဆောင်ကျွန်တော်နှုတ်ကပတ်တော်ကိုလေ့လာဖို့ဖြစ်ပါတယ်ကျွန်တော်ခေါင်းစဉ်ရင်တက်ပေးချင်ပါတယ်အမှုတော်ကိုဝမ်းမြောက်စွာဆောင်ရွက်ခြင်းတရားခုနောက်သောစာလံပိုက်ငယ်နှစ်မှာစာလံဆရာကဣသရေလလူမျိုးတွေကိုပါတိုက်တွန်းနှိုးဆော်လဲဆိုရင်သာဝရဘုရားရဲ့အမှုတော်ကိုဝမ်းမြောက်စွာဆောင်ပါလို့သူကတိုက်တွန်းနှိုးဆော်တာဖြစ်ပါတယ်။ဘာလို့ဒီလိုတိုက်တွန်းနှိုးဆော်ရလဲဆိုရင်တခါတရံယုံကြည်သူတွေတတ်ရှင်းသူတွေတရားသားသမီးတွေဟာအမှုတော်မြတ်ထဲမှာပါဝင်နေတော်ညာလဲအမှုတော်ကိုကြားရအခန်းကဏ္ဍအသီးသီးကနေပါဝင်ဆောင်ရွက်နေတော်ညာလဲရှင်ဒီကင်းတွေ့ရတတ်လို့ပဲဖြစ်ပါတယ်။ဒါအမှုတော်နဲ့ထဲမှာဝမ်းမြောက်စွာဆောင်ရွက်မှသာလျှင်မိမိအတွက်ကောမိမိနဲ့ချစ်တွေ့ဆက်ဆံနေတဲ့သူတွေအတွက်ကောကြီးမားတဲ့ကောင်းချီးမင်္ဂလာဖြစ်မှာဖြစ်ပါတယ်။ဆိုတော့ဒီနေ့ကျွန်တော်ဒီနှုတ်ကပတ်တော်သင်ကြားတဲ့အဓိကရည်ရွယ်ချက်ကတော့အမှုတော်ကိုဝမ်းမြောက်စွာဆောင်ရွက်ဖို့ရန်အတွက်အမှုတော်ထဲမှာဝမ်းမြောက်စွာပါဝင်ဖို့ရန်အတွက်အဓိကလိုအပ်တဲ့အခြေခံအကြောင်းတရားကိုကျွန်တော်ဒီနေ့ဖော်ပြမှာဖြစ်ပါတယ်။ဆိုတော့ကျွန်တော်ပြီးခဲ့တဲ့နေ့တွေကလည်းကျွန်တော်လေ့လာခဲ့ပါတယ်။ဣသရေလလူမျိုးတွေကိုနှစ်ပေါင်းများစွာကျွန်ခံနေရတဲ့အေဂုတ္တုတိုင်းပြည်ကနေဘုရားရှင်ကကယ်တင်ပြီးတဲ့နောက်ပိုင်းမှာဣသရေလလူမျိုးတွေကဘုရားသခင်ရဲ့အစီခံကျွန်သူတို့ဖြစ်လာတာဖြစ်ပါတယ်။ထိုနည်းတူပဲကျွန်တော်တို့ကိုလည်းအပြစ်တရားရဲ့ကျွန်ဘဝကနေဒါတော့ယေရှုခရစ်တော်ရဲ့ကားတိုင်းမှာအသေးခံခြင်းသွေးသွင်းခြင်းအားဖြင့်ဘုရားသခင်ကရွေးနှုတ်ကယ်တင်ခြင်းမှုကိုပြုတဲ့အခါမှာကျွန်တော်တို့ဒီဖြောင့်မခြင်းတရားရဲ့ကျွန်တွေဖြစ်လာပြီးတဲ့ကာလဘုရားရဲ့ဂုဏ်ကျေးဇူးတော်များကိုဖော်ပြရမယ့်ဝိတရားကျွန်တော်တို့မှာရှိလာတာဖြစ်ပါတယ်။အေဂုတ္တုမှာကျွန်ခံတဲ့ဣသရေလတွေဘာသာသုံးတငယ်ရဲ့အသွေးအပြည့်လွတ်မြောက်ပြီးတဲ့နောက်ပိုင်းမှာဘုရားရဲ့ကျွန်ဖြစ်လာတယ်လို့အပြစ်တရားရဲ့ကျွန်ဖြစ်နေတဲ့ကျွန်တော်တို့ဒီယေရှုခရစ်တော်ရဲ့အသွေးတော်နဲ့ရွေးနှုတ်ခြင်းကျေးဇူးကိုခံစားရတဲ့အခါမှာဖြောင့်မတ်ခြင်းတရားရဲ့ကျွန်တည်းဟူသောဘုရားရဲ့ဂုဏ်ကျေးဇူးတော်ကိုဖော်ပြတဲ့ညီကိုမောင်နှမတွေဘုရားသားသမီးတွေဖြစ်လာတာပဲဖြစ်ပါတယ်။ဆိုတော့ဒီနေ့အမှုတော်ကိုဝမ်းမြောက်စွာဆောင်ရွက်မယ်လို့ကျွန်တော်တို့စဉ်းစားလာတဲ့အခါမှာအမှုတော်ကိုဝမ်းမြောက်စွာဆောင်ရွက်ရမယ့်ကာလဟာဘယ်ကာလလဲဒီနေ့ကျွန်တော်တို့စဉ်းစားဖို့ဖြစ်ပါတယ်။ကျွန်တော်မိတ်ဆွေနဲ့ကျွန်တော်ကယ်တင်ခြင်းရောက်တဲ့နေ့ကယ်တင်ခြင်းသဘောပေါက်တဲ့အချိန်တွင်မိတ်ဆွေနဲ့ကျွန်တော်ဟာဖခင်ရဲ့အမှုတော်ထဲမှာ
စတင်ရောက်ရှိလာတာပဲဖြစ်ပါတယ်။ရရှိနာမှာတာရေးပုံကြည့်ပါစေ။ဘယ်အချိန်ထိလဲ။ဘယ်နေ့ရဲ့အထိလဲ။ဘယ်ကာလအထိလဲအခုတော့လက်ထက်မှာပါမှာ။ချီဆောင်သိမ်းဆဲခြင်းခံရမယ်နေ့ရဲ့အထိပဲဖြစ်ပါတယ်။ကျွန်တော်ပြန်ပြောပြစေ။ယုံကြည်သူတယောက်ဧဝံဂေလိသတင်းစကားကိုလက်ခံလိုက်တဲ့အချိန်တနည်းအားဖြင့်လူတယောက်ဟလာလူသားတယောက်ဧဝံဂေလိသတင်းစကားကိုယုံကြည်လက်ခံလိုက်တဲ့အချိန်ကနေစပြီးတော့ဘုရားသားသမီးဖြစ်သွားတဲ့ကာလကနေသူ့ကိုယေရှုခရစ်တော်ချီဆောင်သိမ်းဆဲတဲ့ကာလအထိဒီခြားကာလတယောက်တော့မတူနိုင်ပါဘူးတချို့ကတော့ပြောင်းလဲပြီးအချိန်တူတူလေးမှာချီဆောင်ခြင်းပါသွားတာလည်းဖြစ်နိုင်တယ်တချို့ကတော့ပြောင်းလဲပြီးနှစ်ပေါင်းများစွာအစဉ်ခံပြီးမှချီဆောင်ခြင်းပါတာလည်းဖြစ်နိုင်တယ်ဒါကျွန်တော်အသက်ရှင်လက်နဲ့ချီဆောင်ခြင်းပါမဲ့လူတွေအတွက်ကျွန်တော်ပြောတာဖြစ်ပါတယ်အကယ်၍များမိတ်ဆွေနဲ့ကျွန်တော်ဟာချီဆောင်သိမ်းဆဲတဲ့နေ့ရက်မတိုင်ခင်မှာဘုန်းတော်ဝင်စားသွားမယ်ဆိုရင်တော့ပြောင်းလဲတဲ့နေ့ကနေခရစ်တော်၌အိပ်ပျော်တဲ့နေ့ပြောင်းလဲတဲ့နေ့ကနေကျွန်တော်တို့ကွယ်လွန်နှိမ့်ဆက်ရောက်တဲ့နေ့ဂျားကာလမှာကျွန်တော်တို့အမှုတော်ဆောင်မှာဖြစ်ပါတယ်ဒါကျွန်တော်ရေးပေးခြင်းနဲ့ဒီနေ့ကနေဘယ်နေ့အထိလဲကျွန်တော်ကင်ချင်းရောက်တော်နေ့ကနေအမှုတော်ထဲမှာပါဝင်ရမယ့်ကာလဒီမှာရေးပေးခြင်းနဲ့နှစ်ခုရေးပေးခြင်းပါတယ်ချီဆောင်ခံရမိနေ့ချီဆောင်ခံရမိနေ့ဒါမှမဟုတ်နောက်တစ်ခုပေါ်ပြခြင်းနဲ့ချီဆောင်ခံရမယ့်နေ့ဒါမှမဟုတ်ရင်ခရစ်တော်၌အိပ်ပျော်သောနေ့အဲ့ဒီဂျားကာလကကျွန်တော်တို့ဘာလုပ်ရမယ့်ကာလလဲဆိုရင်အမှုတော်မြတ်ထဲမှာပါဝင်ရမယ့်ကာလဖြစ်ပါတယ်ကျွန်တော်အတွက်ကျွန်တော်ပြောမယ်ဆိုရင်1988ခုနှစ်အောက်တိုဘာလ16ရက်နေ့မှာခရစ်တော်ရဲ့မြစ်တာများပြုလုပ်ခြင်းအကြောင်းကိုကျွန်တော်စတင်ကြားသိလာတာဖြစ်ပါတယ်။အဲ့ဒီကနေစပြီးကျွန်တော်မှုတော်မြတ်ထဲမှာပါလာတာဒီနေ့အထိပဲဖြစ်ပါတယ်။ဒီနေ့အထိမှုတော်မြတ်ထဲမှာပါနေတော့မယ်။ဘုရားသခင်ဆက်ပြီးအသက်ရှင်ခွင့်ပေးမယ်ဆိုရင်ဆက်ပါအောင်မယ်။အကယ်၍ချီဆောင်ခြင်းမလာခင်မှာကျွန်တော်ဘုန်းတော်ဝင်စားသွားမယ်ဆိုရင်တော့အဲ့ဒီအချိန်ကြီးဟာကျွန်တော်မှုတော်မြတ်ထဲမှာပါဝင်တဲ့ကာလဖြစ်မှာဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်ဒီချီဆောင်ခြင်းမလာခင်မှာဘုန်းတော်မဝင်စားခဲ့ဘူးချီဆောင်ခြင်းနေ့ရဲ့ကာလအထိအသက်ရှင်နေအောင်မယ်ဆိုရင်တော့ကျွန်တော်ရဲ့အမှုတော်နဲ့ထဲမှာပါဝင်သောကာလသည်ကယ်တင်ခြင်းရောက်သောနေ့ကနေချီဆောင်သိမ်းဆဲခြင်းခံရမယ့်နေ့အထိဖြစ်မှာဖြစ်ပါတယ်ဆိုတော့ကြည့်ရအောင်အမှုတော်ထဲမှာဝမ်းမြောက်စွာဆောင်ရွက်ရမယ့်ကာလကဘောင်းကဲဖြစ်တဲ့နေ့ကနေချီဆောင်သိမ်းဆဲခြင်းခံရတဲ့နေ့ဘောင်းကဲဖြစ်တဲ့နေ့ကနေခရစ်တော်၌အိပ်ပျော်တဲ့နေ့အထိကျွန်တော်ပြောခဲ့ပြီးပြီဟုတ်ပြီဒါဆိုရင်တမန်ကျမ်းစာထဲမှာဝမ်းမြောက်ခြင်းအကြောင်းကိုအများဆုံးပြောခဲ့တဲ့တမန်တော်တစ်ပါးရှိပါတယ်။သူ့နာမည်ကတော့တမန်တော်ရှင်ပေါလုလို့ခေါ်ပါတယ်။သူရေးသားခဲ့တဲ့ဩဝါဒစာ73ဆောင်ထဲမှာဝမ်းမြောက်ခြင်းအကြောင်းကိုအဓိကတော့ချက်စကားလုံးအနေနဲ့သုံးဆွဲထားတဲ့ကျမ်းကတော့ဖိလိပ္ပိဩဝါဒစာဖြစ်ပါတယ်။ဖိလိပ္ပိဩဝါဒစာရဲ့ထူးခြားချက်ကနည်းနည်းလေးကျွန်တော်ရှင်းပြမယ်။ဖိလိပ္ပိမြို့၌ရှိသောအသင်းတော်သည်တမန်တော်ဝတ္ထုခန်းကြီး16မှာတမန်တော်ရှင်ပေါလုဧဝံဂေလိတရားကြောင့်ဖန်စီအကျဉ်းချခံရပြီးမှပေါ်ပေါက်လာတဲ့မွေးဖွားလာတဲ့အစပြုလာတဲ့ကြီးချောင်လာတဲ့အသင်းတော်တစ်ပါးဖြစ်ပါဆိုလိုချင်တာကဧဝံဂေလိတရားကြောင့်နှိမ့်ဆက်ခြင်းတွေညှင်းဆဲခြင်းတွေကိုခံရပြီးတဲ့နောက်ပိုင်းမှာပေါက်ဖွားလာတဲ့အသင်းတော်ဖြစ်တယ်။ Nowဒါဖိလိပ္ပိအသင်းတော်ပေါ်ပေါက်လာဖို့အဲ့ဒီပေါ်ပေါက်လာတဲ့ဖိလိပ္ပိမြို့၌ရှိတဲ့အသင်းတော်ကိုတမန်တော်ရှင်ပေါလုဩဝါဒစာရေးတဲ့အခါမှာဘယ်ကရေးလဲဆိုရင်ယောမမြို့၌ရှိတဲ့အကျဉ်းထောင်ထဲကနေရေးတာဖြစ်ပါတယ်။ဒါကြောင့်ဖိလိပ္ပိဩဝါဒစာသည်ထောင်တွင်းမှရေးသားသော
ဩဝါဒစာများထဲကတစ်စောင်ဖြစ်ပါတယ်ဆိုတော့အံ့ဩစရာကောင်းတာကထောင်ထဲမှာရှိနေတဲ့တမန်တော်ကြီးဧဝံဂေလိတရားကြောင့်ချင်းကျိုးတွေနဲ့တန်ကျိုးတွေနဲ့ချီနှောင်ခံထားတဲ့တမန်တော်ကြီးကထောင်ပြင်ဘက်မှာရှိပြီးတော့လွတ်လွတ်လပ်လပ်သွားချင်တိုင်းသွားလာချင်တိုင်းလာလို့ရတဲ့ဖိလိပ္ပိမြို့မှာရှိတဲ့ယုံကြည်သူတွေကိုဝမ်းမြောက်ပါဆိုပြီးတော့မှသူဘာလို့လဲဆိုရင်ဩဝါဒစာရေးသားပြီးတော့မှအားပေးတာဖြစ်တယ်။ပြောရမယ်ဖိလိပ္ပိအသင်းတော်သည်ရှင်ပေါလုအဖမ်းခံပြီးအကျဉ်းချခံပြီးမှပေါက်ပွားလာတဲ့အသင်းတော်ဖြစ်တယ်လို့တည်ထောင်ထားတဲ့အသင်းတော်ဖြစ်တယ်လို့ဖိလိပ္ပိဩဝါဒစာသည်လည်းထောင်ထဲကနေရေးသားတဲ့ဩဝါဒစာဖြစ်တယ်။ဆိုဖိလိပ္ပိဩဝါဒစာမှာအခန်းကြီး၄ခန်းရှိတယ်။ကျမ်းပိုက်ငယ်ပေါင်းကဘယ်လောက်ရှိလဲဆိုရင်ဖိလိပ္ပိဩဝါဒစာထဲမှာကျမ်းပိုက်ငယ်ပေါင်းက104ပိုက်ရှိပါတယ်။အပိုက်ငယ်104ပိုက်မှာဝမ်းမြောက်တယ်ဝမ်းမြောက်ပါဆိုတဲ့စကားလုံးကို16ကြိမ်တိုင်ရှင်ပေါလုသုံးဆွဲထားတာဖြစ်ပါတယ်။ကျွန်တော်ပြန်ပြောမယ်။ထောင်ချပြီးမှထောင်ထားတဲ့ဖိလိပ္ပိမြို့၌ရှိတဲ့အသင်းတော်ကိုထောင်ထဲကနေတမန်တော်ရှင်ပေါလုရေးသားတဲ့ဩဝါဒစာကိုဖိလိပ္ပိဩဝါဒစာလို့ခေါ်ပါတယ်။ဖိလိပ္ပိဩဝါဒစာမှာအခန်းကြီး၄ခန်းရှိပြီးတော့အခန်းငယ်ပေါင်း104ခုရှိပါတယ်။အဲ့ဒီအခန်းငယ်ပေါင်း104ခုရှိတဲ့ဖိလိပ္ပိမြို့မြို့ကိုရေးခဲ့တဲ့ဩဝါဒစာထဲမှာဝမ်းမြောက်ပါဆိုတဲ့စကားလုံး16ကြိမ်တိသုံးဆွဲထားတာတွေ့ရမှာဖြစ်ပါတယ်။နောက်ဒီဖိလိပ္ပိဩဝါဒစာကတော့ချက်စကားလုံးတွေနဲ့ဝမ်းမြောက်ခြင်းကိုတမန်တော်ရှင်ပေါလုအသားပေးဖော်ပြတယ်လို့ဖိလိပ္ပိဩဝါဒစာမှာနောက်ထပ်ထူးခြားတာတစ်ခုကဧဝံဂေလိတရားနဲ့ဆက်ဆိုင်တဲ့မိတ္တဟာရအကြောင်းကိုသူပြောတယ်။ဖိလိပ္ပိနဲ့ဆက်ဆိုင်တဲ့မိတ္တဟာရအကြောင်းကိုပြောတယ်။ဖိလိပ္ပိ1ခုမှာဧဝံဂေလိတရားနဲ့ပတ်သက်တဲ့ခိုင်မာမှုသေချာမှုဒါသူပြောတယ်။ဖိလိပ္ပိ1:7မှာကျတော့ဧဝံဂေလိတရားရဲ့တိုးတက်မှုအကြောင်းဖွံ့ဖြိုးမှုအကြောင်းကိုသူပြောတယ်။ဖိလိပ္ပိ1:9မှာတော့ဗာပြောတယ်ဧဝံဂေလိတရားနဲ့ပတ်သက်တဲ့ခုခံကာကွယ်ခြင်းအကြောင်းသူပြောတယ်။ဖိလိပ္ပိ1:29ရောက်လာတဲ့အခါမှာဧဝံဂေလိတရားရဲ့ထိုက်တန်မှုဖိလိပ္ပိ1:29မှာပဲဗာဆက်ပြောတယ်ဧဝံဂေလိတရားဤယုံကြည်ခြင်းအတွက်ရုန်းကန်ရခြင်းအမှုကိုသူဆက်ပြောတယ်။နောက်ဖိလိပ္ပိ2:20မှာဗာပြောတယ်ဧဝံဂေလိတရား၌အစေခံခြင်းဖိလိပ္ပိ4အပိုင်ငယ်3မှာဗာပြောတယ်ဧဝံဂေလိတရား၌ကြိုးပမ်းအားထုတ်ခြင်းဖိလိပ္ပိ4:15မှာဗာပြောတယ်ဧဝံဂေလိတရားဤအစပြုခြင်းဆိုပြီးတော့မှဧဝံဂေလိဆိုပြီးသူမကြာခဏပြောတာဖြစ်ပါတယ်။ဆိုတော့ဒီတမန်တော်ရှင်ပေါလုရေးသားခဲ့တဲ့ဖိလိပ္ပိဩဝါဒစာကနေကျွန်တော်အခြေပြုပြီးဒီနေ့ဘာဖော်ပြပေးခြင်းလဲဆိုရင်ဝမ်းမြောက်ခြင်းနဲ့ဧဝံဂေလိတရားတွေခွဲလို့မရပါဘူး။တနည်းအားဖြင့်ဝမ်းမြောက်စွာမှုတော်နဲ့အဲမှာဆောင်ရွက်ခြင်းလေဆိုရင်အဲ့ဒီခရိယန်တယောက်ဟာဧဝံဂေလိတရားကိုမျက်ွယ်ပြုလို့မရဘူး။ကြောနောက်မှာထားလို့မရဘူး။ဧဝံဂေလိတရားကိုလစ်လူရှုလို့မရဘူး။ဧဝံဂေလိတရားကိုငါနဲ့မဆိုင်ပါဘူးဆိုပြီးနေလို့မရဘူးဆိုတာကျွန်တော်ဖော်ပြပေးချင်တာဖြစ်ပါတယ်။ဆိုလို့ချင်တာဧဝံဂေလိတရားနဲ့ဝမ်းမြောက်ခြင်းဒီအမြဲတမ်းတွန်တွဲနေတယ်။ခွဲခြားလို့မရဘူး။ငွေကြွေစိတ်တစ်စိတ်မှာရှိတဲ့ခေါင်းနဲ့ပန်းလိုပဲဧဝံဂေလိနဲ့ဝမ်းမြောက်ခြင်းခွဲလို့မရဘူး။ဆိုလို့ချင်တာပါလေဝမ်းမြောက်စွာမှုတော်လက်ထက်မှာပါဝင်ခြင်းလေဆိုရင်ဧဝံဂေလိတရားကိုပြစ်ပယ်ထားလို့မရဘူးဧဝံဂေလိတရားကိုလစ်လူရှုလို့မရဘူးဧဝံဂေလိတရားကိုသစ္စာရှိစွာဗန္နာဆိုးကောင်းကဲ့သို့စောက်ရှောက်ပြီးတော့မှဟောပြောဝင်ကလက်ဆင့်ကမ်းမှသာလေဖြစ်နိုင်မယ်ဆိုတော့ဒီနေ့ဖော်ပြပေးခြင်းပါတယ်ဆိုတော့ကျွန်တော်ရဲ့အမှုတော်ကိုဝမ်းမြောက်စွာဆောင်ရွက်ခြင်းဆိုတဲ့ခေါင်းစဉ်ကြီးအောက်မှာအချက်ငယ်၄ချက်နဲ့ကျွန်တော်ဒီနေ့ဖော်ပြသွားဖို့ဖြစ်ပါတယ်ဒါဆိုကျွန်တော်ချိအောင်ပထမဆုံးအမှုတော်၌ဝမ်းမြောက်စွာဆောင်ရွက်ဖို့အတွက်ပထမဆုံးလိုအပ်တဲ့အချက်တစ်ချက်ကကဲတင်ခြင်းသတင်းစကားတနည်းအားဖြင့်ဧဝံဂေလိသတင်းစကားကိုယုံကြည်လက်ခံဖို့ပဲဖြစ်ပါတယ်ကျွန်တော်ရေးပေးချင်ပါတယ်ကဲတင်ခြင်းသတင်းစကားကိုယုံကြည်လက်ခံပါကဲတင်ခြင်းသတင်းစကားကိုယုံကြည်လက်ခံပါနံပါတ်1ဖြစ်ပါတယ်ကဲတင်ခြင်းကြည်လက်ခံပါဧဝံဂေလိတရားရဲ့အနှစ်သာရတွေအကြောင်းကိုကျွန်တော်ပြောတဲ့အခါမှာကျွန်တော်
ခေါ်ပြပြီးပါပြီဧဝံဂေလိတရားဒီအခြေခံအကျဆုံးသောယုံကြည်မှုဧဝံဂေလိတရားမပါဘဲနဲ့ဧဝံဂေလိတရားကိုလက်မခံဘဲနဲ့ဧဝံဂေလိတရားကိုမဖြတ်သန်းဘဲနဲ့အဘယ်မီသောအပြစ်သားမှဘုရားသားသမီးမဖြစ်နိုင်ဘူးဘုရားမိသားစုတွေကိုမဝင်ရောက်နိုင်ဘူးကောင်းကင်နိုင်ငံတော်ထဲမဝင်နိုင်ဘူးဆိုတာကျွန်တော်ခေါ်ပြပြီးသားဖြစ်ပါတယ်ဆိုတော့ထိုနည်းတူပါပဲအမှုတော်ဆိုတဲ့ဝမ်းမြောက်ခြင်းတွေနဲ့ပြေဝနေတဲ့နေပဲဝမ်းမြောက်စွာအစီခံရမယ့်သာသနာကွင်းထဲကိုမိတ်ဆွေနဲ့ကျွန်တော်ရောက်ရှိလာဖို့အတွက်ဘာအခြေခံလိုအပ်လဲဧဝံဂေလိတရားတည်းဟူသောကယ်တင်ခြင်းသတင်းစကားကိုလက်ခံယုံကြည်ဖို့ပဲဖြစ်ပါတယ်ဆိုတော့ကြည့်ရအောင်ဧဝံဂေလိတရားနဲ့ဝမ်းမြောက်ခြင်းကယ်တင်ခြင်းသတင်းစကားနဲ့ဝမ်းမြောက်ခြင်းရဲ့ဆက်စပ်မှုတွေကိုကျွန်တော်ဆက်ပြီးဖော်ပြပေးခြင်းနဲ့စာလံ51အပိုင်ငယ်7ကိုတစ်ချက်လောက်ကြည့်ရအောင်51ခုမြောက်သောစာလံအပိုင်ငယ်7ဖြစ်ပါတယ်51ခုမြောက်သောစာလံအပိုင်ငယ်7ခေရင်တော်မူခြင်းနှင့်ရှင်သောဝမ်းမြောက်ခြင်းအခွင့်ကိုပြန်၍ပေးသနာတော်မူပါဒီလိုရောစေတနာစိတ်တော်ဒီအကျွန်ုပ်ကိုထောက်မှတ်ပါစေသောယေရှုတင်တယ်ဒါဆိုရင်ဘလင်းကိုပြန်ကြည့်ပေးပါအဲ့ဒီ51ခုမြောက်သောစာလံရဲ့အစလေးကိုတစ်ချက်လောက်ကျွန်တော်ဖတ်စီခြင်း51ခုမြောက်သောစာလံရဲ့ခေါင်းစဉ်အမဲပေါ်အပိုင်ငယ်1ရဲ့အပေါ်မှာဒါဝိဒ်သည်ဗာတရှိဘနှင့်မှားယွင်း၍ပရောဖက်နာသန်၏ဆုံးမခြင်းကိုခံပြီးမှဆက်ဆိုတော်ဆန္ဒယေရှုတင်တယ်ကဲကြည့်အောင်စာလံ51ကိုစတ်ဆိုနေတဲ့အချိန်မှာသူ့မယားကိုပြစ်မှားပြီးတော့မှသူ့လင်ကိုတတ်ခဲ့တဲ့အမှုကြောင့် Prophet နာသန်ကိုယ်တိုင်ဒါဝိဒ်စီကိုရောက်လာပြီးတော့ဆုံးမပြီးတဲ့ပူပူနွေးနွေးအချိန်ကာလဖြစ်ပါတယ်ဒါဝိဒ်ခံစားနေရပြီတကယ်တော့စာလံ38မှာကလေးကဝင်မခံခဲ့တဲ့အပြစ်ကြောင့်ဒါဝိဒ်ကခံစားနေရပြီသူ့အယိုးတွေထဲမှာသူ့အကျော်တွေထဲမှာသူ့ခန္ဓာကိုယ်ထဲမှာဒါဝိဒ်ခံစားနေရတယ်ဒါပေမဲ့ဓမ္မရာဇဝင်ဒုတိယဆောင်မှာ Prophet နာသန်ကဒါဝိဒ်စီရောက်လာပြီးတော့မှဒါဝိဒ်ရဲ့အမှားဒါဝိဒ်ရဲ့အပြစ်ကိုဖော်ပြတယ်အဲ့ဒါပြီးတာနဲ့စာလံ51ကိုဆက်ဆိုတဲ့အခါမှာအဲ့ဒီအရာကိုဖော်ပြထားတယ်ဘာလို့လဲဆိုဒါဝိဒ်တို့ဓမ္မဟောင်းကာလမှာတုန်းကတန်ရှင်းသောဝိညာဉ်တော်ဒီဓမ္မတစ်လိုမျိုးယုံကြည်သူတယောက်ရဲ့အသက်တာထဲမှာလာပြီးကျိန်းဝတ်တာမဟုတ်ဘူးယုံကြည်သူတယောက်ရဲ့အပေါ်မှာပဲတက်ရောက်တာဖြစ်တယ်တစုံတယောက်သောယုံကြည်သူဟာအမှားကျူးလွန်ခဲ့မယ်ဆိုရင်တန်ရှင်းသောဝိညာဉ်တော်ရဲ့စွန့်ခွာခြင်းတန်ရှင်းသောဝိညာဉ်တော်ရဲ့စွန့်ပစ်ခြင်းကိုသူတို့ခံရတာဖြစ်တယ်ဘာလို့လဲဒါဝိဒ်ကသူ့ရဲ့ယောက်ကကြီးလဲဟုတ်တယ်သူ့ရဲ့ဝိညာဉ်ရေးကခေါင်းဆောင်လို့ပြောရမယ်သူ့ရဲ့စီနီယာလို့ပြောရမယ်ရှောလုရဲ့ပုံသက်တွေကိုဒါဝိဒ်ကမြင်ထားပြီးသားရှောလုကိုတန်ရှင်းသောဝိညာဉ်တော်စွန့်ခွာတဲ့အခါမှာရှောလုဘလောက်ခံစားရလဲဒါလည်းသူသိပြီးသားပါမြင်ပြီးသားပါအဲ့ကြောင့်ဒါဝိဒ်ကစာလံ51ကိုဆက်ဆိုတဲ့အခါမှာဘာပြောလဲဝိညာဉ်တော်ကိုကျွန်တော်စီကနေမရုပ်သိမ်းပါနဲ့တော့ပါဆက်ပြောတယ်ကဲတင်တော်မူခြင်းနဲ့ကဲတင်တော်မူခြင်းအကြောင်းနဲ့ရှင်နဲ့ဝမ်းမြောက်ခြင်းကိုပြန်ပေးပါဒါပဲသိတယ်စာလံ23ကိုဆက်ဆိုတဲ့အခါမှာသူဘာပြောလဲကျေးဇူးနဲ့ဂရုဏာတော်ကိုတစ်သက်လုံးခံစားပြီးသာရဘုရားအိမ်တော်မှာအစဉ်မြဲနေရပါလိမ့်မယ်သာရဘုရားသည်ငါရဲ့တိုးထိပ်ဖြစ်တော်မူ၏စာလံ23ကိုဆက်ဆိုကြတဲ့ကဒါဝိဒ်ကကဲတင်ခြင်းစိတ်ချမှုရှိပြီးသားတနည်းအားဖြင့်ပြောလို့ဆိုရင်စာလံ23ကိုဆက်ဆိုတဲ့အချိန်မှာဒါဝိဒ်ကကဲတင်ခြင်းနဲ့ဆက်ဆိုင်တဲ့ဝမ်းမြောက်ခြင်းကိုအသက်တာထဲမှာပြေဝခံစားပြီးသားဖြစ်မိတ်ဆွေလည်းခံစားပြီးသားဖြစ်ပါလိမ့်မယ်ပြောင်းလဲခြင်းနဲ့ဧဝံဂေလိသတင်းစကားကိုကြားပြီးကယ်တင်ရှင်ယေရှုခရစ်တော်ဖခင်ကိုကယ်တင်ပိုင်ရှင်တွေနဲ့လက်ခံပြီးခြင်းအရာသာဟာဘာမှနိုင်စားလို့မရဘူးဒီအတွေ့အကြုံကျွန်တော်တို့ပဲခံစားတာမဟုတ်ဘူးဓမ္မဟောင်းမှာအသက်ရှင်ခဲ့တဲ့စာလံဆရာဒါဝိဒ်တိုးထိန်ဘုရင်ဒါဝိဒ်ခံစားပြီးသားအဲကြောင့်ဒါဝိဒ်ဘာကြောက်လဲဘာသာရှင်ဘကိုပြစ်မှားပြီးသူ့ယောက်ျားကိုတတ်တဲ့ကိစ္စနဲ့ပတ်သက်ပြီးProphet နာသန်လာရောက်ဆုံးမပြီးတဲ့နောက်ပိုင်းမှာဒါဝိဒ်ခံစားချက်မှာပါခံစားတယ်ကယ်တော်မူခြင်းနဲ့ရှင်သောဝမ်းမြောက်ခြင်းအခွင့်ကိုပြန်၍ပေးသနာတော်မူပါကျွန်တော်မြင်တယ်အဲ့ဒီဝမ်းမြောက်ခြင်းသူ့တက်တာထဲမှာပျောက်ဆုံးတကယ်လို့ဖြစ်နေတာပဲဖြစ်ပါဝမ်းမမြောက်နိုင်တော့ဘူးအဲ့ဒီအမှားကြောင့်အဲ့ဒီအပြစ်ကြောင့်ကျွန်တော်မကြာခဏလောက်ကတော့ဝင်ရတဲ့ခါမှာပြောမှုပါတယ်အပြစ်ဝင်ခံရင်
ကျွန်တော်တို့ရဲ့အပြစ်ကိုဘုရားကခွင့်လွှတ်တယ်သို့တော်လည်းကိုကျူးလွန်ခဲ့တဲ့အပြစ်ရဲ့အကျိုးဆက်ကိုတော့ဆက်လက်ခံစားရမှာဖြစ်ပါတယ်ဒါပေမဲ့ခံစားရလေကသူ့ရဲ့ကိုလုတ်တော်တွေကိုစော်ကားတယ်ဒီကိစ္စတွေဒါပေမဲ့ပြန်ရင်ဆိုင်ရတယ်ကျွန်တော်ယုံကြည်ပါတယ်ပရောဖက်နာသန်သူ့အမားကိုထောက်ပြတဲ့အချိန်ဖော်ပြတဲ့အချိန်မှာဒါဝိဒ်ပါခံစားတယ်သွားပြီငါတော့သွားပြီဝိညာဉ်တော်ငါ့ကိုဆွန့်ပစ်ပြီးငါ့မှာဘာမှမမြောက်ခြင်းမှမရှိတော့ဘူးဆိုပြီးသူတည်ငါခံစားပါလိမ့်မယ်ကျွန်တော်ပြောချင်တာပါလေဒါဝိဒ်ဒီထိုဝမ်းမြောက်ခြင်းကိုတသက်ပတ်လုံးခံစားခြင်းဘာလို့လဲကျွန်တော်ပြန်ပြောမယ်ဝမ်းမြောက်ခြင်းအစကဲတင်ခြင်းကဝမ်းမြောက်ခြင်းအစဧဝံဂေလိတရားကားလို့ကျွန်တော်ဖော်ပြပေးချင်ပါတယ်ဆိုလိုချင်တာပါလေယုံကြည်သူတယောက်ရဲ့ဝမ်းမြောက်ခြင်းအစပြုတဲ့နေရာဟာကဲတင်ခြင်းသဘောပေါက်တဲ့အချိန်ကနေစဖြစ်တာဖြစ်ပါတယ်။ဒါရှင်းတာမှတားရုံကြည့်ပါစေ။ဒါကြောင့်ကျွန်တော်ဒီမှာပေါ်ပြမယ်။ဒါကြောင့်မိတ်ဆွေသည်ဝမ်းမြောက်စွာအမှုတော်မြတ်ထဲမှာပါဝင်ခြင်းနဲ့ဆိုရင်ယုံကြည်သူများကတည်တံ့ခံစားခွင့်ရှိတဲ့ဝမ်းမြောက်ခြင်းကိုကဲတင်ခြင်းသတင်းစကားကိုလက်ခံယုံကြည်ခြင်းကနေတဆင့်ရရှိပိုင်ဆိုင်တော်သူအရင်ဖြစ်ဖို့လိုတယ်ဆိုတာကျွန်တော်ဒီနေ့ပေါ်ပြပေးချင်ပါတယ်။စာလံ51စနစ်ဒါဝိဒ်ကဲတင်တော်မူခြင်းနဲ့ရှင်တဲ့ဝမ်းမြောက်ခြင်းကိုပြန်ပေးပါ။ကျွန်တော်ရေးပေးချင်ပါတယ်စာလံ51စနစ်ဘာစကားလုံးလေးသူသုံးထားလဲကဲတင်တော်မူခြင်းနဲ့ရှင်သောဝမ်းမြောက်ခြင်းကဲတင်တော်မူခြင်းနဲ့ရှင်သောဝမ်းမြောက်ခြင်းဟုတ်ပြီဒါကတော့ကဲလူကာ19:6တစ်ချက်လောက်ကြည့်အောင်လူကာ19:6စကဲမြမစင်းတော့တင်းအိမ်သားယနေ့ငါပဲနေပြီခုမိတော်မူ၏စကဲသည်အနေအညာဆင်း၍ဝမ်းမြောက်သောစိတ်နှင့်ကိုတော်ကိုမိမိအိမ်၌ဧည့်ခံလူ၏ယေရှုတင်တယ်ဒီမှာတော့လူကာ19ပိုက်ငယ်1ကနေ10တွင်မှာတွေ့ရတဲ့အခွန်ကောင်းစကဲအကြောင်းဖြစ်ပါတယ်စကဲသည်နာမည်ကတော့ဖြောင့်မတ်ခြင်းဆိုတဲ့နာမည်စကဲဆိုတဲ့ဘက်က righteousness ဖြောင့်မတ်ခြင်းနာမည်ကတော့ဥဖြောင့်မတ်လုပ်နေတဲ့အလုပ်ကတော့မဖြောင့်မတ်တဲ့အလုပ်အခွန်ကောက်တယ်ဒီနေ့အပြပြောမယ်ဆိုရင်ရောမအစိုးရစီကနေသူ့မြို့သူ့ရွာမှာအခွန်ကောက်ခွင့်ပါမစ်ကိုသူကယူထားတယ်ယူထားပြီးတော့မလုပ်တယ်ပြီးမယ်ကျန်တာသူအိတ်ကထဲထည့်မယ်တစ်ဖက်ကနေယူဒလူမျိုးတွေဘက်ကချင်းသူဒီနိုင်ငံရေးအရာလည်းသစ္စာဖောက်ဖြစ်တယ်လို့ဘာသာရေးအရာလည်းသစ္စာဖောက်ဖြစ်တယ်ဒါကြောင့်အဲ့ခေတ်တုန်းကဖာရိရှဲတွေကဘာသာရေးသမားတွေကအခွန်ခံဆိုတဲ့လူဒန်းစားကိုပြည်တစားတွေနဲ့တဒန်းတစားတွေထားတာဖြစ်တယ်မပေါင်းတဲ့မပေါင်းအပ်တဲ့လူဒန်းစားအဲ့လိုစကဲလူတွေရဲ့အစွန့်ပစ်ခံလူတွေရဲ့လက်ဆေးခြင်းကိုခံရတဲ့စကဲသည်ယေရှုဖျားသူနေထိုင်ရာယေရုခေါမြို့ကိုကြွလာတဲ့အခါမှာအရာတွေ့ခြင်းတယ်အဲ့ဒါတို့ချုပ်ပြောမယ်ဆိုရင်ခရစ်တော်လာတဲ့လမ်းမှာရှိတဲ့ဟလာတဖန်းမေမော်တက်တဲ့တင်မောတဖန်းမေမော်တက်တဲ့တဖန်းမေမော်တက်တဲ့ယေရှုဖျားကိုတွေးဖို့အတွက်သူဘာလို့လဲဆိုရင်ကြိုးစားတာဖြစ်ပါတယ်ဒါပေမဲ့တစ်ပင်ပေါ်တက်သောစကဲသည်ယေရှုကိုစတင်မတွေ့ဘဲနဲ့တစ်ပင်အောက်လူအောက်ကြားထဲမှာရှိတဲ့ယေရှုဖျားကသာလေတဖန်းပင်ပေါ်မှာရှိတဲ့စကဲကိုအရင်တွေ့တာဖြစ်ပါတယ်ဒီကနေ့ပြောချင်တာပါလေဘာတရားကဖျားကိုလူကစူးစမ်းပြီးရှာတယ်ခြေစုတရားကတော့ဖျားကလူကိုရှာတာဖြစ်တယ်စကဲသည်ယေရှုဖျားကိုစူးစမ်းပြီးရှာတော်လဲမတွေ့ခဲ့တော်လဲအပြစ်သားများကိုရှာနေတဲ့ယေရှုဖျားလူကာ19:10မှာပြောတယ်လေလူသားသည်ယေရှုခရစ်တော်သည်ပျောက်သောသူတို့ကိုရှာ၍ကယ်တင်အံ့သောငါကြွလာသည်ဒီနှုတ်ပတ်တော်စကဲတက်တာမှာပြည့်စုံတယ်အဲ့ဒီမှာယေရှုဘာပြောလဲစကဲမြန်မြန်ဆင်းရလာပါဒီနေ့မှာသစ်အိမ်မှာငါတဲခိုမယ်ကျမ်းစာဘာပြောလဲ
ဇက်ကဲဟာတဲ့ဝမ်းမြောက်သောစိတ်နဲ့ယေရှုဖျားကိုအိတ်ခံတယ်ကျွန်တော်ယုံကြည်ပါတယ်သူနဲ့တခါမှမတွေ့ဘူးတဲ့အရှင်ယေရှုကသူ့ကိုဇက်ကဲလို့ခေါ်တယ်နာမည်အတိအကျခေါ်တယ်ကျွန်တော်ထင်တယ်အဲ့ဒီအခေါ်ခံလိုက်တဲ့စက္ကန့်ပိုင်းမိနစ်ပိုင်းအတွင်းမှာပင်လေဇက်ကဲရဲ့အသက်တာပြောင်းလဲပါလိမ့်မယ်တရားရဲ့တကူနမင်းခဏနဲ့တော့ပြောင်းလဲခြင်းသက်သေအနေနဲ့ဇက်ကဲပါပြောတယ်အကျွန်ုပ်ရဲ့ဥစ္စာတဝက်ကိုစင်းရဲသူတို့အားပေးပါ၏ဒီစုံတယောက်တော်သူဥစ္စာအနှဲငယ်ကိုကျွန်ုပ်ယူပြီးလေးစားပြန်ပြီးပေးပါ၏အဲ့ဒါကအတိတ်ကာလကပေးခဲ့တဲ့ဟာပြောတာမဟုတ်ဘူးနော်အခုကနေစပြီးတော့လို့ပြောချင်တာအခုအချိန်ကနေစပြီးတော့သူလုတ်တော်မယ်ဒါလေးကျွန်တော်ပြောချင်တာပါလေဒါဇက်ကဲရဲ့ကေတင်ချင်းသဘောကေတင်ချင်းရောက်တဲ့ဖျားသားဖြစ်တဲ့တက်သေးအတိအပွင့်ဆိုတော့ကျွန်တော်ပြောချင်တာအဓိကပါလို့ဆိုရင်ဇက်ကဲဒီကေတင်ချင်းကိုသဘောပေါက်သွားတဲ့အတွက်ဒါဖြစ်ပြီးနေအလျောက်ကိုပြောတာယုံကြည်ခြင်းရဲ့သားဖျားသားယုံကြည်သူဖြစ်သွားပြီကျွန်တော်ဒီနေ့ပြောချင်တာပါလေဇက်ကဲဒီယေရှုခရစ်တော်သူ့အသက်တာအတွက်ပြင်ဆင်ပေးတဲ့ကယ်တင်ခြင်းသတင်းစကားကိုလက်ခံရရှိတဲ့အတွက်ကြောင့်သူ့အိမ်မှာယေရှုဖခင်ကိုဝမ်းမြောက်စွာအခမ်းနိုင်တာဖြစ်ပါကျွန်တော်ဒီမှာပြောချင်တာပါဒီမှာလဲဝမ်းမြောက်ခြင်းဘယ်ကလာလဲကယ်တင်ခြင်းကနေပဲစီစဉ်ပေါ်ထွက်လာတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ရေးပေးချင်တယ်လူကာ19:6မှာဝမ်းမြောက်သောစိတ်နဲ့အခမ်းတယ်နောက်တစ်ယောက်ကြည့်အောင်တမန်တော်8:39တစ်ချက်လောက်ကြည့်အောင်တမန်တော်8:39ရှီရဲကတက်ကြခြင်းထာဝရဘုရား၏ဝိညာဉ်တော်သည်ဖိလိပ္ပုကိုစာယူတော်မူ၍အမတ်သည်ဖိလိပ္ပုကိုနောက်တစ်ပြန်ပြီးမတွေ့မမြင်ကဝမ်းမြောက်ဝမ်းသာခြင်းနှင့်မိမိသွားရသောလမ်းကိုသွားလေ၏အခုထပ်တွေ့ရတဲ့ပုဂ္ဂိုလ်ကတော့အဲသရောဖိအမတ်ဖြစ်ပါတယ်ကမန်တော်ဝိတုခန်းကြီး8ကိုကြည့်တဲ့အခါမှာသူ့အကြောင်းတွေ့ရတယ်သူအာဖရိကတိုက်ရဲ့ဝေးကွာတဲ့ဒေသတနေရာကနေယေရုရှလင်ဗိမာန်တော်မှာဖျားကိုကိုးကွယ်ဖို့လာတယ်ဖြစ်နိုင်တာသူဒီ proselyte Jew ဆိုတာယူဒဘာသာကိုယူဒလူမျိုးတွေကိုးကွယ်တဲ့ယေဟောဝါဖျားကိုကိုးကွယ်တဲ့လူတစ်ယောက်တနည်းအားဖြင့်ပြောမယ်ဆိုရင်တော့သူဒီယူဒဘာသာတဲ့ဘာသာပြောင်းထားတဲ့သူဗိမာန်တော်မှာလာဝတ်ပြုတယ်ယူဒဘာသာခံထားတဲ့သူဒါပေမဲ့သူဘောင်းငယ်မဖြစ်ဘူးသူကဖယားကိုကိုးကွယ်ဖို့ဗိမာန်တော်လာတယ်ဒီခေတ်နဲ့ပြောမယ်ဆိုရင်ဖယားเจ้าမှန်မှန်တက်တဲ့လူလို့လည်းတင်စားလို့ရတယ်ပြီးတော့အပြန်လန်းမှာသူပါလာတဲ့ယထာပေါ်မှာဘာလို့လဲကျမ်းစာဖတ်တယ်အသင်းတော်အစာအုပ်ကိုမှန်မှန်ရောက်တဲ့လူလို့တင်စားပြီးပြောလို့ရတယ်သူတို့ခေတ်တော်ကတော့ဗိမာန်တော်ကိုအဓိကပွဲရှိတဲ့တစ်နှစ်3ချိန်လာတာကိုသူအဲ့ထက်တစ်ချိန်ဖြစ်ကောင်းဖြစ်လိမ့်မယ်သူလာတာဒီခေတ်လူတွေနဲ့ကျွန်တော်ရှင်ထိုးပြီးပြောမယ်ဆိုတော့ဖယားเจ้าမှန်မှန်တက်တဲ့သူပြီးရင်သူဘာလို့လဲယထာပေါ်မှာကျမ်းစာဖတ်တယ်ကျမ်းစာမှန်မှန်ဖတ်တဲ့သူကျမ်းစာဖတ်တော်လဲဗိမာန်တော်လာတော်လဲဝတ်ပြုကိုးကွယ်တဲ့နေရာကိုလာတော်လဲသူဒီကယ်တင်ခြင်းမရောက်ပါငရဲသွားပါဒါဖယားကသူ့ရဲ့အသက်ဝိညာဉ်ကိုမျက်နှိုးတဲ့အတွက်ကြောင့်ဖိလိပ္ပုဆိုတဲ့ရှမာရိမြို့မှာဧဝံဂေလိတရားဝေငှပြီးတော့မှဖယားအသုံးပြုနေတဲ့တင်းထောက်လူကြီး9ယောက်ထဲကယေရုရှလင်မြို့မှာတမန်တော်6မှာပါတဲ့ယေရှုဟာဒီတိုးကလေးဟာသုံးမွေးညတ်တော်သူရှေ့မှာတိတ်ဆိတ်စွာနေသလိုထိုသူကနေမယ်ဆိုတဲ့ပေရှာ53ထဲမှာပါတဲ့ကျမ်းပိုက်ကိုအစွဲပြုပြီးဒီကျမ်းပိုက်ထဲမှာပါတဲ့ပုဂ္ဂိုလ်ဟာယေရှုဖျားပဲဆိုပြီးဧဝံဂေလိဟောတာဖြစ်ပါတယ်ဖိလိပ္ပုကအဲ့ဒီဧဝံဂေလိကိုကြားတဲ့အခါမှာအဲသရောဖိဘတ်ပြောင်းလဲပါပြောင်းလဲတာနဲ့ယေရှုရဲ့အရက်ကိုရောက်တဲ့အခါမှာသူ့ဗတ္တိဇံပေးဖို့တောင်းဆိုပါတယ်နောက်ဆုံးတော့သူ့ရဲ့ယုံကြည်မှုဟာခိုင်မာသေချာတဲ့အတွက်ကြောင့်ဖိလိပ္ပုဒီသူ့ကိုအဲ့ဒီဂျင်းမှာဗတ္တိဇံပေးပါတယ်အဲ့ဗတ္တိဇံပေးပြီးတဲ့နောက်ပိုင်းမှာကျမ်းစာကပြောလဲဝမ်းမြောက်ဝမ်းသာခြင်းနဲ့တွားလေဤလို့ပြောပါအဲ့ဒီဝမ်းမြောက်ဝမ်းသာခြင်းကဘယ်ကလာတာလဲ
ယေရှုခရစ်တော်ကိုမိမိအသက်သခင်ကယ်တင်ပိုင်ရှင်အနေနဲ့လက်ခံယုံကြည်ခြင်းကနေစေ့စော်ပေါက်ပွားလာတဲ့အရာပဲဖြစ်ပါတယ်ကျွန်တော်ရေးပြချင်တယ်ဝမ်းမြောက်ဝမ်းသာခြင်းနဲ့သွားလေ၏ဝမ်းမြောက်ဝမ်းသာခြင်းနဲ့သွားလေ၏အဲ့ဒါကတော့အေသရောပိအမတ်ဖြစ်ပါတယ်ကဲနောက်တစ်ယောက်ကြည့်အောင်တမန်တော်16:34တမန်တော်16:34ကိုကြည့်အောင် တဖန်ပေါ်လူနဲ့တိလာတို့ကိုမိအိမ်တို့ခေါ်ပင့်ပြီးမှသူတို့ကိုလှုပ်ကျွေး၍ဖျားသခင်ကိုယုံကြည်တဲ့အိမ်သူအိမ်သားအပေါင်းတို့နဲ့တကွာဝမ်းမြောက်ခြင်းတို့ရောက်နေ၏ဒါကတော့ဘာလို့လဲဆိုရင်ထောင်မှုနဲ့မိသားစုပဲဖြစ်ပါတမန်တော်16မှာပေါလုနဲ့အဖွဲ့ဖခင်ရဲ့မဆာပဲ့ပြင်ပို့ဆောင်မှုအပြင်ဖိလိပ္ပိမြို့ကိုရောက်တယ်။အေဗင်ဂေလိဝင်လာတယ်။ပထမတော့လူတီပြောင်းလဲတယ်။ဒုတိယမှာနတ်ဝင်တဲ့မိန်းကလေးပြောင်းလဲတယ်။အဲနတ်ဝင်တဲ့မိန်းကလေးပြောင်းလဲတဲ့ကိစ္စကြောင့်အမှုအခင်းဖြစ်ပြီးတော့မှဖိလိပ္ပိမြို့အချင်းထောင်ထဲမှာဖမ်းဆီးနှိပ်စက်ခံရပါတယ်။အဲ့ဒီညမှာပဲတမန်တော်16:25အရဘာလုပ်လဲ။ဖခင်ရဲ့ဂုဏ်ကျေးဇူးတော်တွေကိုချီးမွမ်းပြီးတော့မှဆုတောင်းပတ္ထနာပြုတဲ့အခါမှာထောင်ချီနေလှုပ်ရှားပြီးတော့မှတမန်တော်ရှင်ပေါလုနဲ့တိလအပါဝင်ပေါ့ကျွန်တော်မြင်တာတော့တမန်တော်ဝတ္ထုရေးခဲ့တဲ့ရှင်လုကာလည်းပါလိမ့်မယ်သူတို့အဖွဲ့တွေလွတ်မြောက်ခြင်းရတယ်အဲသူတို့မထွက်ပြေးဘူးသူတို့မထွက်ပြေးတော့တခြားထောင်သားတွေလည်းမထွက်ပြေးဘူးအဲ့ဒီအရာကဒီပင်လေဖိလိပ္ပိမြို့အချင်းထောင်မှာရှိတဲ့ထောင်မှုအတွက်ကြီးမားတဲ့အံ့ဩဖွယ်အရာဖြစ်ခဲ့ပါအဲ့တော့သူတို့ကနှိမ့်ဆက်ခဲ့တဲ့ထောင်မှုကိုယ်တိုင်ပြောလဲကဲတင်ချင်းရောက်ဖို့ကျွန်တော်ဘာလုပ်ရမလဲအဲ့ချိန်မှာရှင်ပေါလုတို့ပြောလဲယေရှုခရစ်ကိုယုံကြည်ပါယုံကြည်ရင်မင်းရောမင်းရဲ့အိမ်သူအိမ်သားတွေကကဲတင်ချင်းရောက်ပဲတခါကကျွန်တော်တို့ကအဲ့ဒီကြမ်းချက်ကိုလွဲမားစွာနားလေတယ်လွဲမားစွာအတိတ်ပဲဖွင့်တယ်ကျွန်တော်ပြန်ဖတ်ပြမယ်တမန်တော်မှာထိုသူတို့ကလည်းပေါလုနဲ့သီလာဖြစ်ပါလေသခင်ယေရှုခရစ်ကိုယုံကြည်တော့ယုံကြည်ရင်တင်နဲ့တင်းအိမ်သူအိမ်သားတို့ဒီကဲတင်ချင်းတို့ရောက်ကြလိမ့်မည်ဟုပြောဆိုလဲသတိထားမယ်နော်ရှင်ပေါလုတို့ပြောတာကဘာလဲယေရှုခရစ်ကိုယုံကြည်တော့အဲ့ဒါအဓိကအချက်ဖြစ်တယ်ပြီးမှဘာဆက်ပြောလဲယုံကြည်ရင်တင်နဲ့တင်ဤအိမ်သူအိမ်သားတို့ဒီကဲတင်ချင်းတို့ရောက်ကြလိမ့်မည်ပြောချင်တာကအဲ့ဒီယုံကြည်လင်လို့ပြောတဲ့အခါမှာတင်ဆိုတဲ့ထောင်မှုလဲယုံကြည်ဖို့လိုတယ်တင်းအိမ်သူအိမ်သားဆိုတဲ့သူ့ရဲ့မိသားစုဝင်တွေလည်းယုံကြည်ဖို့ကျမ်းစာရဲ့ဆိုလိုရင်းနဲ့လွဲချော်ပြီးနှုတ်ကပတ်တော်ဝင်လာတယ်အဲ့ကဘာတွေပေါ်လာလဲအိမ်တော်ဦးစီးခရစ်တော်ကိုလက်ခံရင်တမိသားစုလုံးပြောင်းလဲမယ်ဆိုတဲ့တုံသင်ချက်တွေအိမ်တော်ဦးစီးဟာမိသားစုရဲ့ပြောင်းလဲခြင်းမှာအခရာကျတယ်အဖေဘောင်းငယ်ဖြစ်ရင်မိသားစုလည်းကဲတင်စိတ်ချမှုရှိနိုင်တယ်ဆိုတဲ့လွဲမားတဲ့ယူဆချက်တွေပေါ်လာတာဖြစ်တယ်ဒီမှာတော့ပြောတာရှင်းရှင်းလေးပဲယုံကြည်လင်သင်နဲ့တင်းအိမ်သူအိမ်သားဒါကြောင့်ယုံကြည်ခြင်းသည်သင်ဆိုတဲ့ထောင်မှုနဲ့လည်းသက်ဆိုင်တယ်လို့တင်းအိမ်သူအိမ်သားဆိုတဲ့ထောင်မှုရဲ့မိသားစုဝင်တွေနဲ့သက်ဆိုင်တာဖြစ်ဆိုလို့ချင်းကယေရှုခရစ်တော်ကိုတယောက်ကယုံပေးလို့သူနဲ့အသွေးသားတော်ဆက်တဲ့လူတွေအားလုံးပြောင်းလဲမှာတော့မဟုတ်ဘူးယေရှုခရစ်တော်ကိုတယောက်ချင်းစီကမိမိတို့ရဲ့ပုဂ္ဂလိကကယ်တင်ပိုင်ရှင်တွေနဲ့လက်ခံယုံကြည်ဖို့ဖြစ်ပါတယ် personal savior ပုဂ္ဂလိကကယ်တင်ပိုင်ရှင်အဖေယုံလို့မိသားစုမပြောင်းလဲပါအဖေမေယုံလို့သားသမီးမပြောင်းလဲပါတယောက်ချင်းစီတယောက်ကျမ်းစာမှာတမန်တော်ရှင်ယောဟန်ကလည်းပြောလေထာဝရအသက်ကို1 ယောဟန် 73မှာကိုယ်တိုင်ရသည်ဟုသိစေခြင်းကကိုယ်ကယ်တင်ခြင်းစိတ်ချမှုရှိလားမရှိဘူးလားကိုယ်တကယ်ပြောင်းလဲပြီလားမပြောင်းလဲပြီလားဆိုတာတယောက်ချင်းစီကကိုယ်တိုင်အတွင်းသက်သေအားဖြင့်သိထားရမယ့်အရာဖြစ်တယ်ဒီနေ့ချက်တော်မိတ်ဆွေရဲ့ကယ်တင်ခြင်းစိတ်ချမှုကမတိကျမရေရာသေးဘူးဆိုရင်လည်းပြန်ပြီးစမ်းစစ်စေခြင်းတယ်
给定用的给要回啦。大家知道，第二个是啊掉，哎呀拿好嘞看嘛，都标嘞，都把标嘞，都给他讲对哩的，变少掉没？给他讲对了，变少没钱嘛？等到那个都保不住的，把路嘛的是啊，把路嘛嘞，七上千买拿了没？偏讲把路少嘛嘞，他给呀嘛？嘛都等到的出变标的这个叫做哎呀我。对岸上就比都把标嘞，冇好不？我培养讲少没数了，7,800多没努力变好不？7,800别呢，年纪我嘛讲给没，我也差到顶大的对路都要标吧。今天吃到没水？他妈的呀，顶到路标嘞，顶到的。该顶钱个第个差别了嘛？啦，为俺把的路标嘞，顶到的天马边嘞。有些个设备的设定落嚟要လာ嚟看嘛，嘅電池四千冇မရှိ嘅路嚟咧，定落嚟嘛，哦哟哟，叫哟哟，哦哟哟，巴拉啲數啦，俾算咪吧咧。好一啲架啦，同我咯，他媽啲定落嚟嘛，定到100線，7上千嘛，100兩百米路，定歐時個兩馬頭咪表嘢嚟㗎，啲咩起碼咯，標布，起啦，ဘာလို့လဲ？定大個變妹的，定大個လေး的，講起嘛講咩？但係數學တက်နေတာပဲ，嘅年輕個講သိနေတော့သိနေတာပဲ，對သားနဲ့သိနေတယ်တကယ်ဝိညာဉ်ပိုင်းဆိုင်မှာစိတ်ချမှုရှိချင်မှရှိမယ်။ဒါလည်းကျွန်တော်တို့အတွက်စိန်ခေါ်မှု။ဆိုတော့ကျွန်တော်ဒီနေ့ပြောချင်တာပါလေ။မိဘပြောင်းလဲလို့သားသမီးမပြောင်းလဲပါ။သားသမီးပြောင်းလဲခြင်းရင်မိဘကိုယ်တိုင်လည်းပြောင်းလဲခြင်းတယောက်ချင်းစီကယေရှုခရစ်တော်ကိုမိမိအသက်သခင်ကယ်တင်ပိုင်ရှင်အနေနဲ့မိမိရဲ့ပုဂ္ဂလိကကယ်တင်ပိုင်ရှင်အနေနဲ့မိမိရဲ့တဦးချင်းစီနဲ့သက်ဆိုင်တဲ့ကယ်တင်ပိုင်ရှင်အနေနဲ့လက်ခံယုံကြည်ဖို့လိုတာဖြစ်ပါတယ်။ဒါကြောင့်ထောင်မှုရဲ့မိသားစုအဲ့ဒီညမှာပေါလုနဲ့တိလာရဲ့အေးဝင်ဂရီတရားကယ်တင်ခြင်းတရားကြားပြောခြင်းအဖြစ်သူတို့ပြောင်းလဲသွားတယ်။ကျမ်းစာမှာဘာပြောလဲ။ကျွန်တော်ဖတ်ပြမယ်။တမန်တော်ဝိတ္ထုခန်းကြီး16အပိုင်ငယ်32မှာထိုသူမှစ၍ထောင်မှုကိုပြောတာဖြစ်ပါတယ်သူဤအိမ်၌ရှိသမျှသောသူတို့အားသခင်ဖျားဤနှုတ်ကပတ်တရားတော်ကိုဟောကြား၏ခရိယန်တက်တာတော့ဟောမှာမဟုတ်ကယ်တင်ခြင်းပဲဟောတာဖြစ်ပါတယ်ထိုည၌ထိုအချိန်နာရီ၌ပင်ထိုညထိုအချိန်နာရီ၌ပင်ထောင်မှုသည်ပေါလုနှင့်တိလတို့ကိုယူ၍ဂျန်ချက်ရာများကိုစေးကြောပြီးပင်မိမိလူအပေါင်းတို့နှင့်အတူဗတ္တိဇံကိုချက်ချင်းခံလေ၏တပံပေါလုနှင့်တိလတို့ကိုမိမိအိမ်သို့ခေါ်ပင့်ပြီးမှသူတို့ကိုလှုပ်ကြွေး၍သခင်ယေဘုရားသခင်ကိုယုံကြည်လဲအိမ်သူအိမ်သားအပေါင်းတို့နှင့်တကွဝမ်းမြောက်ခြင်းသို့ရောက်လေ၏ဟာလေလုယာဝမ်းမြောက်ခြင်းရောက်တယ်အဲ့ဝမ်းမြောက်ခြင်းရဲ့အရှိမရှိနေတဲ့စကားလုံးကဖယားသခင်ကိုယုံကြည်လက်ဒါကျွန်တော်ရေးပေးမယ်ယုံကြည်လက်ဝမ်းမြောက်ခြင်းတို့ရောက်တယ်အဲ့ဒါကတော့ထောင်မှုနဲ့မိသားစုဖြစ်ပါတယ်ဒါကြောင့်ပြန်ပြောမယ်ဒါဝိတ်ကယ်တင်တော်မူခြင်းနဲ့ရှင်တဲ့ဝမ်းမြောက်ခြင်းလို့ပြောတဲ့အတွက်ကြောင့်ကယ်တင်ခြင်းနဲ့ဝမ်းမြောက်ခြင်းတွဲနေတယ်ဇက်ကဲယေရှုခရစ်တော်သူ့ကိုအမိနဲ့တကွခေါ်ပြီးသူ့အသက်တာပြောင်းလဲပြီးမှဝမ်းမြောက်သောစိတ်နဲ့အဲ့ခံတယ်ပြောချင်တာခရစ်တော်ကိုအဲ့ဒါဝိပြုခြင်းသည်ပြောင်းလဲခြင်းရဲ့တက်သေးပြောင်းလဲခြင်းရဲ့အသီးအပွင့်နောက်အဲ့တော်ပြအမတ်ဝမ်းမြောက်ဝမ်းသာခြင်းနဲ့တွားတယ်ဘာဖြစ်လို့လဲခရစ်တော်ကိုကယ်တင်ပိုင်ရှင်နဲ့လက်ခံယုံကြည်ပြီးလို့ထောင်မှုနဲ့မိသားစုအဲ့ဒီညမှာဘုရားသခင်ကိုယုံကြည်ပြီးဝမ်းမြောက်ဘာကြောင့်လဲပြောင်းလဲလို့ဒါကြောင့်အမှုတော်ထဲမှာဝမ်းမြောက်စွာပါဝင်ဖို့ရန်အတွက်မိတ်ဆွေနဲ့ကျွန်တော်ဟာဝမ်းမြောက်ခြင်းရဲ့အစဝမ်းမြောက်ခြင်းရဲ့အုံမြင့်ဝမ်းမြောက်ခြင်းစတင်ရာဖြစ်တဲ့ဒါဆိုကျွန်တော်ဒုတိယအချက်ကိုသွားရအောင်နော်ဒုတိယအချက်ကိုသွားရအောင်ဒုတိယတစ်ချက်ကကယ်တင်ခြင်းသတင်းစကားကိုဝေငှကြားပြောပါလို့ကျွန်တော်တက်ပေးချင်ပါတယ်ကယ်တင်ခြင်းသတင်းစကားကိုဝေငှကြားပြောပါကယ်တင်ခြင်းသတင်းစကားကိုဝေငှကြားပြောပါ
ကျေးဇူးပြုပြီးတက်တာလုံးနဲ့ဩဝါဒစာပထမဆောင်အခန်းကြီးနဲ့အပိုင်ငယ်19နဲ့20ကိုကျွန်တော်ကြည့်စီခြင်းတယ်တစ်သက်နဲ့19 20ဖတ်ကြည့်အောင်တစ်သက်နဲ့19 20ငါတို့မျှော်လင့်ခြင်းအကြောင်းဝမ်းမြောက်ခြင်းအကြောင်းဝါကြခြင်း၏ဥရတရဖုခါအဘယ်သို့သောအကြောင်းအရာမည်ငါတို့သခင်ယေရှုခရစ်ကြွလာတော်မူသောအခါရှိတော်၌သင်တို့သည်သူတို့သောအကြောင်းအရာဖြစ်ကြသည်မဟုတ်လောသင်တို့သည်ငါတို့၏ဘုံအသေးငါတို့၏ဝမ်းမြောက်ခြင်းအကြောင်းဖြစ်ကြသည်ဟုတ်ပြီကျေးဇူးတင်တယ်အမှစကလုံးတွေကျွန်တော်ခွဲပြောချင်တယ်အမှဘာတွေ့ရလဲငါတို့ဆိုတာတွေ့ရအဲ့ဒီငါတို့ဆိုတာကတက်တာလည်းဩဝါဒစာပထမဆောင်ရဲ့အစမှာပေါလုတိလွာနုတိမောသေဒီလူတွေကိုယဉ်ညွှန်းတာဖြစ်ပါတယ်ပေါလုတိလွာနုတိမောသေတိလွာနုလို့ခေါ်တဲ့တိလပြီးရင်တိမောသေအဲ့ဒါငါတို့နောက်သင်တို့ဆိုတာကတက်တာလည်းမြို့မှာရှိတဲ့ယုံကြည်သူတွေဖြစ်တက်တာလုံးနဲ့မြို့၌ရှိတဲ့ယုံကြည်သူများဘာလို့လဲဆိုတော့တမန်တော်ရှင်ပေါလုကကျွန်တော်တမန်တော်ဝိတ္ထုအခန်းကြီး7အပိုင်ငယ်1နဲ့ကျွန်တော်ဖတ်ပြမယ်တမန်တော်16မှာဖိလိပ္ပိမြို့မှာဧဝံဂေလိတရားဝင်ငှတယ်ဧဝံဂေလိမျိုးစေ့ချတယ်အသင်းတော်ကိုအစပြုပြီးတော့တမန်တော်16ရောက်လာတဲ့အခါမှာထို့နောက်အမ်ဖိပေါ်လီမြို့အပေါလောနီမြို့တို့ကိုရောက်သွား၍တက်တာလောနီမြို့တို့ရောက်ကြ၏ထိုမြို့မှာတရားစရာရှိ၏ပေါလုသည်မိမိထုံးစံရှိသည့်အတိုင်းထိုစရက်သို့ဝင်၍ဥပုံနှင့်3ရက်တွင်ကျမ်းစာကိုအမိပြု၍ထိုသူတို့နှင့်ဆွေးနွေးနှီးနှောသဖြင့်ဥပုံနှင့်3ရက်စနေ3ခါအဖြစ်နိုင်ဆုံးကအများဆုံး21ရက်အနည်းဆုံး14ရက်တက်တာလာတဲ့မြို့မှာတမန်တော်ရှင်ပေါလုဧဝံဂေလိတရားဝင်ဟာဘာဖြစ်သွားလဲမြောက်များစွာသောတက်တာလာတဲ့မြို့သားတွေပြောင်းလဲတယ်မယုံကြည်သူတွေယုံကြည်သူဖြစ်လာတယ်ဖျားကိုမကိုးကွယ်ခဲ့တဲ့သူတွေမသိခဲ့တဲ့သူတွေဖျားကိုသိကျွမ်းပြီးကိုးကွယ်ဖို့ဖြစ်လာတယ်အဲ့ဒီသင်တို့ဆိုတဲ့လူတွေကိုတမန်တော်ရှင်ပေါလုကဘာပြောလဲမင်းတို့ဟာငါတို့ရဲ့ဝါကြွားခြင်းဝမ်းမြောက်ခြင်းဥဒိတရဖူလို့ပြောပါတယ်ပြောချင်တာပါလေမိမိရဲ့ဧဝံဂေလိတရားဝေငှပြီးတော့မိမိကြောင့်ခရစ်တော်ကိုသိပြီးဖျားသားသမီးအသစ်အနေနဲ့အမှုတော်ထဲမှာအသင်းတော်ထဲမှာနိုင်ငံတော်ထဲမှာဝင်ရောက်လာတဲ့သူတွေဟာလာမဲ့ထာဝရကာလယေရှုခရစ်တော်ရဲ့ခြေဆောင်သိမ်းဆဲပြီးတော့မှဟလာအလုတ်အတွက်တရားစီရင်တဲ့တရားစီရင်ခြင်းပွဲမှာဒီလူတွေကကျွန်တော်တို့ရဲ့စုတွေတရဖူတွေဖြစ်မှာဖြစ်တယ်ဟာလေလုယာဒီနေ့ကျွန်တော်တို့ကိုယ်စဉ်းစားရအောင်ပျောက်ဆုံးသူဆိုတာကျွန်တော်တို့ဖန်ထားတဲ့ပျောက်ဆုံးသူဆိုတာကျွန်တော်တို့ရဲ့ထာဝရကာလမှာပြန်လည်မြင်တွေ့ရမယ်ဝမ်းမြောက်ခြင်းအကြောင်းထာဝရကာလမှာလည်းသူတို့ကြောင့်ကျွန်တော်တို့ဝမ်းမြောက်ရမယ်လောလောဆယ်မြေကြီးပေါ်မှာလည်းသူတို့ပြောင်းလဲခြင်းကကျွန်တော်တို့ကိုဝမ်းမြောက်ခြင်းဖြစ်စေမှာဖြစ်ဘာနဲ့သွားတူလဲဆိုရင်ကလေးမွေးတဲ့အခါမှာမိခင်တွေနာကျင်ပါတယ်ဒါပေမဲ့ကလေးမျက်နှာမြင်တဲ့အခါမှာမိခင်တွေရဲ့နာကျင်မှုဟာကြက်ပြောက်ငှက်ပြောက်ပြောက်သွားပါတယ်ထိုနည်းတူပဲတမန်တော်ရှင်ပေါလုလည်းတက်တာလည်းမှာရှိတဲ့မယုံကြည်သူတွေယုံကြည်သူဖြစ်လာဖို့အတွက်သူလည်းကိုယ်ဝန်ဆောင်မိခင်တယောက်လိုဝေဒနာတွေကိုခံစားပြီးတော့မှမွေးဖွားခဲ့ရတာဖြစ်တယ်။ဘုခါတွေအများကြီးပေးရတယ်။ပေးရခြင်းတွေပြစ်တင်ခြင်းတွေစန့်ကျင်ခြင်းတွေဘာလို့လဲဆိုရင်ဒီမှာပါတယ်ကျွန်တော်ဖတ်ပြမယ်နော်။အပိုင်ငယ်9တမန်တော်ဆက်ခွန်အပိုင်ငယ်4နဲ့5မှာထိုသူပေါလုပိလာတို့နဲ့ပေါင်းဖော်ကြ၏တချို့ပြောင်းလဲတယ်။ဘုရားကိုကိုးကွယ်သောဟေလူပေါင်းတို့နှင့်ထင်ရှားသောမိန်းမများတို့သည်ယုံကြည်ကြ၏။ယူဒလူတို့သည်စိုးရုပ်လျက်ပေါ်သောသူချို့တို့ကိုခေါ်၍လူများကိုစုဝေးစေပြီးလျှင်မြို့၌အုပ်အုပ်တဲတဲပြုကြ၏
ရာတုံဤအိမ်ကိုဝိုင်း၍သူတို့ကိုလူများရှေ့သို့ဆွဲထုတ်ခြင်းကရှာကြ၏မတွေ့လျင်ရာတုံနှင့်ညီအကိုအချို့တို့ကိုမင်းရာရှိတို့ရှိရာသို့ဆွဲနေ၍လောကီနိုင်ငံကိုမှောက်လန်သောဤသူတို့သည်ဤရက်တိုင်အောင်ရောက်ကြပါသည်ဧဝံဂေလိတရားကြောင့်လူတွေပြောင်းလဲတဲ့အခါမှာမနာလိုတဲ့အုပ်စုကမြို့ထဲမှာရုပ်ရုပ်သေးသေးဖြစ်အောင်လုပ်ပါတယ်ဝေယုံသုံးကကျွန်တော်ပြောချင်တာတတလာမီမျိုးကလူတွေဖျားသခင်ကိုတိပြီးခြားရအသက်ရဖို့တဲ့တမန်တော်ရှင်ပေါလုတို့စိတ်ဒုက္ခမြောက်များစွာခံစားခဲ့ရတယ်ဒါပေမဲ့ကျွန်တော်ယုံကြည်ပါတယ်အသက်ပြောင်းလဲလာတဲ့ယုံကြည်သူတွေရဲ့မျက်နှာကိုမြင်တဲ့အခါထိုယုံကြည်သူများရဲ့အတန်ကိုကြားတဲ့အခါထိုယုံကြည်သူများကိုပြောင်းလဲပြီးနောက်ပြုစုပြောင်းထောင်ခြင်းနဲ့သက်ဆိုင်တဲ့သင်ခန်းစာတွေပို့ချနေရတဲ့အခါမှာတမန်တော်ရှင်ပေါလုတို့လွန်ခဲ့တဲ့ရက်အနည်းငယ်ကခံစားခဲ့ရတဲ့နှောက်ယှက်ခြင်းတွေနာကျင်ခြင်းတွေပြီးခဲ့တဲ့အဖို့ခါတွေကျွန်တော်ထင်တယ်မေ့သွားမှာဖြစ်ပါတယ်။ဒါချက်တော်မိတ်ဆွေကျွန်တော်တို့မှာဟောမိတ်ဆွေနဲ့ကျွန်တော်ကလောလောဆယ်ပြောင်းလဲပြီးတဲ့လူဖြစ်တဲ့အတွက်ကြောင့်ငါတို့ဆိုတဲ့နေရာမှာကျွန်တော်တို့ရှိနေတယ်။ကျွန်တော်တို့အတွက်သင်တို့ဆိုတာကိုရှိပြီလား။ကျွန်တော်တို့အားဖြင့်ပြောင်းလဲတော်သူကျွန်တော်တို့မိတ်ဆက်ပေးလိုက်လို့ခရစ်တော်ကိုသိလာတဲ့သူကျွန်တော်တို့ဧဝံဂေလိတရားကိုဝေငှလိုက်လို့ထာဝရအသက်ရသွားတဲ့သူလက်ချိုးရည်ကြည့်မလို့ဘယ်နှယောက်ရှိဒီနေ့စဉ်းစားဖို့ဖြစ်ပါတယ်။မိမိအားဖြင့်လူဘယ်နှယောက်ခရစ်တော်ကိုသိပြီလဲ။မိမိအားဖြင့်ပြောင်းလဲတဲ့သူတွေကနေပြောင်းလဲခြင်းတက်ပြီပြောင်းလဲခြင်းရဲ့အတိအပွင့်ဘာတွေမြင်နေရပြီလဲဒီနေ့စဉ်းစားဖို့ဖြစ်ပါတယ်။တမန်တော်ရှင်ဘောလူကတော့ဘာယုံကြည်လဲ။တက်တာလုံးလေးမျိုးနဲ့ရှိတဲ့ယုံကြည်သူများသည်သူ့ရဲ့ထာဝရကာလမှာခံစားရမယ့်ဝမ်းမြောက်စရာအကြောင်းတွေဖြစ်တယ်။လောကသားတွေမှာအပျော်ဆုံးရက်၃ရက်ရှိတယ်။ဘုံကြီးဝစ်ပြီးလူထွက်တဲ့နေ့ပြီးတော့ထောင်ကနေထွက်တဲ့နေ့နောင်ပြုတ်တဲ့နေ့ကျွန်တော်ပြောမယ်လူထွက်တဲ့နေ့ထောင်ထွက်တဲ့နေ့အိမ်တော်ကြတဲ့နေ့အဲ့နေ့ဟာလူသားတစ်ယောက်ရဲ့ဘဝအသက်တာမှာအပျော်ရက်၃ရက်လို့ပြောစမှတ်ရှိပါတယ်ယုံကြည်သူဖခင်သားတွေအတွက်ဝမ်းအမြောက်အများဆုံးနေ့ကတော့2နေ့ရှိတယ်။တစ်နေ့ကမိမိကိုယ်တိုင်ခရစ်တော်ကိုလက်ခံရရှိတဲ့နေ့ဖြစ်ပါတယ်။ဟာလေလုယာ။ဒုတိယကတော့မိမိရဲ့ဝင်ငါချက်ကြောင့်မိမိပေးတဲ့ဝေစာကြောင့်ဖြစ်ရင်ဖြစ်မယ်။မိမိရဲ့ဧဝံဂေလိတရားကိုဖော်ပြလို့ဖြစ်ရင်ဖြစ်မယ်။မိမိကိုယ်တိုင်ကျမ်းစာသင်ပေးလို့ဖြစ်ရင်ဖြစ်မယ်။ဟုတ်ပြီနော်။မိမိအားဖြင့်တစုံတဦးခရစ်တော်ကိုရတော်နေ့အဲ့ဒါကဖယားသားသမီးတွေအတွက်ဝမ်းမြောက်စရာကောင်းတဲ့ရက်ဖြစ်ပါတယ်ကျွန်တော်ရေးပေးချင်တယ်လောကသားရဲ့အပျော်ဆုံးရက်နဲ့ဖယားသားရဲ့အပျော်ဆုံးရက်မတူပါလောကသားလောကသားရဲ့အပျော်ဆုံးနေ့၃နေ့လူထွက်တော်နေ့ထောင်ထွက်တော်နေ့အိမ်တော်ပြုတော်နေ့အိမ်တော်ကြတော်နေ့ကဲဖယားသားတွေအတွက်ဘုရားသားသမီးများဤဝမ်းအမြောက်ဆုံးနေ့နဲ့မိမိကိုယ်တိုင်ခရစ်တော်ကိုရတော်နေ့မိမိကိုယ်တိုင်ခရစ်တော်ကိုရတော်နေ့နောက်တစ်ခုကမိမိအားဖြင့်တစုံတဦးခရစ်တော်ကိုရတော်နေ့
ဒုတိယတစ်ချက်ကိုကျွန်တော်အဆုံးသတ်ပေးချင်ပါတယ်ပထမတစ်ချက်အမှုတော်မှာဝမ်းမြောက်စွာဆောင်ရွက်ဖို့ဆိုရင်ကယ်တင်ခြင်းသတင်းစကားကိုယုံကြည်လက်ခံဖို့လိုပါတယ်ဒုတိယတစ်ချက်အမှုတော်မှာဝမ်းမြောက်စွာဆောင်ရွက်ဖို့အတွက်ဆိုရင်ကယ်တင်ခြင်းသတင်းစကားကိုဝေငှကြားပြောဖို့လိုပါတယ်ယုံကြည်သူတယောက်သို့မဟုတ်အသင်းတော်တစ်ပါးသည်ဧဝံဂေလိတရားကိုဟာလားတကယ်စိတ်အားထက်သန်စွာမဟောမပြောသေး၍သူတို့အသက်တာကိုတရားသခင်ခံစားစေခြင်းနဲ့ဝမ်းမြောက်ခြင်းကိုသူတို့အသက်တာမှာအပြည့်အဝခံစားမှာမဟုတ်ဘူးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဝမ်းမြောက်ခြင်းအစားကယ်တင်ခြင်းကယ်တင်တရားကိုစင်စစ်မပြတ်ဝင်ငှနေခြင်းသည်ထိုဝမ်းမြောက်ခြင်းကိုအသက်တာထဲမှာနေ့စဉ်ကျွန်တော်တို့ခံစားနေရမှာဖြစ်တယ်အဲ့လိုပြောလို့ဟာလားဧဝံဂေလိမဝင်ငှရင်ဝမ်းမြောက်ခြင်းမရှိဘူးလို့ကျွန်တော်ဆိုလိုတာမဟုတ်ဘူးเนาะခရစ်တော်ကကျွန်တော်တို့ရဲ့ဝမ်းမြောက်ခြင်းဖြစ်တယ်ဒါပေမဲ့အဲ့ဒီဝမ်းမြောက်ခြင်းတိတာထင်ရှားတာကဧဝံဂေလိတရားဝင်ငှတဲ့အချိန်တွေမှာတခြားအချိန်ထက်ပိုပြီးတိတာတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြချင်တာရှင်ဘောလူထောင်ထဲမှာဘာလို့ရတဲ့ကောင်ကြီးတချင်းဆိုနိုင်တယ်အဲ့ဒီဧဝံဂေလိတရားဝင်ငှခြင်းအပြင်ရရှိနေတဲ့ဝမ်းမြောက်ခြင်းကြောင့်ပဲလို့ကျွန်တော်ဖော်ပြချင်တယ်စိတ်ညစ်စရာတွေရှိတယ်မပျော်ရွှင်စရာတွေရှိတယ်မဲ့ပျော်နေတယ်ဘာလို့လဲဧဝံဂေလိတရားကမွေးထုတ်ပေးလိုက်တဲ့ဧဝံဂေလိတရားရဲ့စိတ်ဆောင်မှုကနေတက်ရောက်လာတဲ့ဝမ်းမြောက်ခြင်းဒါကြောင့်မိတ်ဆွေရဲ့အတ္တတာမှာခံစားတဲ့ဝမ်းမြောက်ခြင်းမခန်းချောက်ခြင်းဘူးမိတ်ဆွေရဲ့အတ္တတာမှာခံစားကယ်တင်ခြင်းရောက်ခြင်းခံစားခဲ့ဝမ်းမြောက်ခြင်းအမြဲတမ်းအတ္တတာထဲမှာသိတာထင်ရှားခြင်းနဲ့ဆိုရင်တော့ဧဝံဂေလိတရားကိုသစ္စာရှိရှိဆက်လက်ဝင်ထားဖို့ကျွန်တော်ဒီနေ့တိုက်တွန်းပေးချင်ပါတယ်တချို့ယုံကြည်သူသာဖြစ်တာဝမ်းမြောက်ခြင်းမရှိတော့ဘာလို့ဝမ်းမမြောက်ဘူးလဲမေးရင်လည်းအဖြေမရှိဘူးဗျဝမ်းမမြောက်တာကတော့ဝမ်းမမြောက်တာပဲအဓိကတော့ကျွန်တော်မြင်ပါတယ်ကယ်တင်တမှုချင်းအကြောင်းနဲ့ရှင်တဲ့ဝမ်းမြောက်ခြင်းကိုဖြစ်ပျက်စေတဲ့ကယ်တင်ခြင်းသတင်းစကားကိုသူတို့ရဲ့နှုတ်ရှာပါဇက်အသက်တာကမကြားပြောလို့ဖြစ်ပါတယ်ဒါဧဝံဂေလိမော်ဟောတဲ့အသင်းတော်တွေခန်းချောက်လာမယ်ဝိညာဉ်ရမှာခန်းချောက်လာမယ်ဝိညာဉ်ရမှာခန်းချောက်လာရင်နောက်ဆက်တွဲခဏပြောတယ်ဝမ်းမြောက်ခြင်းဝမ်းမြောက်ခြင်းခရစ်တော်အားဖြင့်ဝမ်းမြောက်ခြင်းမရှိတာမဟုတ်ရှိရတော့အဲ့ရှိတဲ့ဝမ်းမြောက်ခြင်းကအတ္တတာမှာမသိတာမထင်ရှားတော့ဘူးခရစ်တော်အားဖြင့်ငြိမ်သက်ခြင်းမရဘူးလားရဒါပေမဲ့အဲ့ငြိမ်သက်ခြင်းကအတ္တတာမှာသိတာထင်ရှားခြင်းမရှိတော့အဲ့ဒီငြိမ်သက်ခြင်းတို့ဝမ်းမြောက်ခြင်းတို့အတ္တတာမှာအမြဲတမ်းသိတာထင်ရှားတဲ့အတ္တတာနဲ့အသက်ရှင်ခြင်းတွေဆိုရင်ဧဝံဂေလိတရားကိုသစ္စာရှိရှိနဲ့စိတ်အားထက်သန်စွာအချိန်ရှိသည်ဖြစ်ပါစေမရှိသည်ဖြစ်ပါစေကြားပြောဝင်တာပြပေးချင်ပါတယ်ကဲကျွန်တော်တို့နံပါတ်3ချက်တစ်ချက်ကိုကျွန်တော်တို့သွားဖို့ဖြစ်ပါတယ်နံပါတ်3ချက်တစ်ချက်ကိုကျွန်တော်ဘယ်လိုခေါင်းစဉ်တက်ထားလဲဆိုရင်ကဲတင်ချင်းသတင်းစကားကိုဝေငှမှုကြောင့်တွေ့ကြုံရသောအမှုများကိုပြုစုရာအဖြစ်မှတ်ယူပါလို့ကျွန်တော်ဖော်ပြပေးချင်ပါတယ်ကဲတင်တော်မူချင်းသတင်းစကားကိုဝေငှမှုကြောင့်ကဲတင်ချင်းသတင်းစကားကိုဝေငှမှုကြောင့်တွေ့ကြုံရသောအမှုများကိုပြုစုရာအဖြစ်မှတ်ယူပါကဲဖိလိပ္ပိ1 စနစ်ကိုတစ်ချက်လောက်ကြည့်ရဖိလိပ္ပိဩဝါဒစာခန်းကြီး1အပိုင်ငယ်စနစ်ဖြစ်ပါဖိလိပ္ပိ1 စနစ်ရှင်ပေါလုဘာပြောလဲ ဒီကိုတို့ငါနဲ့ရောက်တော့အမှုရာတို့သည်ဧဝံဂေလိတရားကိုမမြင့်သားသေးတာပေါ့ကပြုစုရဖြစ်သည်ကျွန်တော်ကိုသိစေခြင်းကငါအလိုရှိပြီငါ၌ရောက်သောအမှုအရာဧဝံဂေလိတရားကိုမမြစ်တာပြုစုရာရောက်ဒီစကားလုံးကိုကျွန်တော်အထူးပြုပေးချင်ပါတယ်ရှင်ပေါလုမှာရောက်တဲ့အမှုတွေအားလုံးကကျွန်တော်မြင်ပါတယ်
ရဲ့ပုဂ္ဂလိကကိစ္စတော့ပါမှာမဟုတ်ဘူးတမန်တော်ရှင်ပေါလုအိမ်အောင်ရှိတဲ့အမျိုးသမီးတစ်စုံတစ်ယောက်ကိုဟာလားမဖွယ်မရသွားလုပ်တဲ့အတွက်ကြောင့်တရားစွဲခံရတာဒါတော့ဖြစ်မှာမဟုတ်ဘူးတမန်တော်ရှင်ပေါလုဟာလားသူများစီကပတ်စံချီပြီးပြန်မပေးတဲ့အတွက်ကြောင့်ငွေကြေးလင်လည်မှုနဲ့တရားစွဲခံရတယ်ဒါလည်းဖြစ်မှာမဟုတ်ဘူးတမန်တော်ရှင်ပေါလုတွေ့ကြုံရတဲ့အမှုတွေအားလုံးရှင်ပေါလုတရားရုံးရောက်တာစစ်ဆေးခံရတာအားလုံးကိုပြန်ကြည့်ရင်ဧဝံဂေလိတရားကြောင့်ဖြစ်ပါတယ်ပြောချင်တာပါလေရှင်ပေါလုစီမှာရောက်လာသမျှအမှုအားလုံးကဧဝံဂေလိတရားကြောင့်ပဲဧဝံဂေလိဟောလို့ထောင်ကြတယ်ဧဝံဂေလိဟောလို့အရိုက်ခံရတယ်ဧဝံဂေလိဟောလို့အဖမ်းခံရတယ်ဧဝံဂေလိဟောလို့လူတွေရဲ့ဟလာပြစ်ပယ်ခြင်းခံရဘယ်လိုခံယူလဲဧဝံဂေလိတရားဟောလို့ပြဿနာတွေနဲ့တွေ့ပြီမဲ့အဲ့ဒီပြဿနာတွေကဧဝံဂေလိတရားဟောခြင်းတဲ့စိတ်ဓာတ်ကိုမမြင့်တားဘဲနဲ့မချိုးနိုင်ဘဲနဲ့အဲ့ဒီပြဿနာတွေကဒီပင်လင်ဧဝံဂေလိတရားကိုတိုး၍တာ၍ပြုစုတယ်လို့သူကဖော်ပြတာဖြစ်ပါတယ်ကျွန်တော်ချိအောင်ပထမဆုံးတစ်ချက်ကဖိလိပ္ပိမြို့အကျဉ်းဖော်ပြခြင်းနဲ့ဖိလိပ္ပိမြို့အကျဉ်းထောင်၌ချက်ပေးချင်ပါတယ်တမန်တော်16 16ကနေ25 31ကနေ33ခုနောက်မှငါတို့ဒီပထနာစဉ်ရက်သို့သွားစဉ်တွင်နတ်ဝင်ဖြစ်၍အနာဂတ်ကိုဟောသဖြင့်မိမိသခင်တို့အားစီးပွားများစွာကိုပြုတတ်သောမိမငယ်တယောက်သည်ငါတို့ကိုစီးချုပ်၏ထိုမိမငယ်သည်ပေါလုနှင့်ငါတို့နောက်သို့လိုက်၍ဤသူတို့ကအကျုပ်တရားလမ်းကိုငါတို့ခေါ်ပြောဖြစ်ကြလေထို့သောအဖန်များစွာပြုသောကြောင့်ပေါလုသည်စိတ်မသာလျက်တည်ရှိ၍သင်သည်သူ၏အထက်မှထွက်သွားသောယေရှုခရစ်၏နာမတော်ကိုအမိပြုရငါအမိန့်ရှိ၏ဟုထိုနတ်ကိုဆိုသောခဏချင်းတွင်နတ်သည်ထွက်သွား၏သူ၏သခင်တို့သည်နောက်တစ်ဖန်ပြောနေစရာအကြောင်းမရှိသည်ကိုသိမြင်နေပေါလုနှင့်တိလတို့ကိုဖမ်းဆီးဆွဲနေ၍ဇုံတော်သို့ပို့ကြ၏စကဲမင်းတို့ထံသို့ရောက်သောအခါဤသူတို့သည်ယူဒလူဖြစ်လျက်ငါတို့မျိုးကိုနှောက်ယှက်တတ်ပါ၏ဒေါမလူဖြစ်သောငါတို့သည်မခံမယူမကျင့်အပ်သောဘာသာထုံးတမ်းများကိုဟောပြောဆိုနေတတ်ပါ၏ဟုရှောက်ဆိုကြသည်သူဝေသောလူတို့သည်သူတို့တစ်ဖက်၌တပြိုင်နက်ထကြ၏စကဲမင်းတို့လည်းသူတို့၏အဝတ်ကိုချုပ်၍ချိန်လုံးနှိမ့်ရိုက်စီခြင်းကထောင်မှုသည်အတွင်းထောင်ထဲမှဆောင်၍ပြတ်ထားလျက်လျက်ထား၏၎င်းအချိန်၌ပေါလုနှင့်တိလတို့သည်ပဒနာပြု၍ဘုရားသခင်ကိုချီးမွမ်းလျက်ဒီဆို၏ထောင်ထဲမှနှောင်ပွဲခြင်းကိုခံရသောသူတို့သည်နားထောင်ကြ၏31ကနေ33ထိုသူတို့ကလည်းသခင်ယေရှုခရစ်ကိုယုံကြည်တော့ယုံကြည်လျင်သင်နှင့်သင်၏အိမ်သူအိမ်သားတို့သည်ဂိတ်တခြင်းသို့ရောက်ကြလိမ့်မည်ဟုပြောဆိုလျက်ထိုသူမှစ၍သူ၏အိမ်၌ရှိသမျှသောသူတို့အားသခင်ဘုရား၏နှုတ်ကပတ်တရားတို့ကိုဟောကြ၏ထိုညင်ထိုအချိန်၌ပင်ထောင်မှုသည်ပေါလုနှင့်တိလတို့ကိုယူ၍တာရှမောဝိညာဉ်တော်ကနှစ်ကြိမ်တိုင်တမန်တော်ရှင်ပေါလုတို့သာသနာပြုအဖွဲ့ရဲ့ခီးစဉ်ကိုမြစ်တားတယ်လို့တမန်ကျမ်းစာကဖော်ပြပါတယ်သူတို့သွားချင်တဲ့နေရာကိုသွားဖို့အဆင်မပြေဘူးနောက်ဆုံးယူပါယုံထဲမှာမာကေဒေါနီပြည်ဘက်ကလူတစ်ယောက်ကငါတို့ဘက်ကိုကူးလာပါလို့ခေါ်တဲ့အတန်ကိုကြားတဲ့အခါမှာဧဝံဂေလိတရားကိုဥရောပတိုက်ဘက်မှာဟောဖို့ဘုရားသခင်ကခေါ်နေပြီဆိုတာကိုယုံကြည်ခံစားတဲ့အတွက်ကြောင့်သူတို့ဖိလိပ္ပိမြို့ကိုရောက်လာပါတယ်ဖိလိပ္ပိမြို့ဆိုတာဓမ္မပညာရှင်တွေကဘလို့အဲ့ခေတ်ကလူတွေကဘလို့တင်စားပြီးပြောလဲဘေး၌ရှိသောရောမမြို့ Rome away from Rome လို့ခေါ်တယ်ဆိုရင်ဖိလိပ္ပိမြို့သူမြို့သားတွေကရောမသားတွေရဲ့တိုင်းပြည်ဖြစ်တယ်ဒေသဖြစ်တယ်ဆိုတော့အဲ့မှာရောက်တဲ့အခါမှာဧဝံဂေလိဟောရမယ့်ဒေသတော့ပြီးပြီအကြမ်းမြင်ဘု து ဝင်ငှမှာလဲဘယ်အချိန်မှာဝင်ငှမှာလဲဘယ်လိုဝင်ငှမှာလဲမသိဘူးအဲ့တော့မလုပ်လဲပြောချင်သူတို့ကာလအတန်အရာဒေသကိုသူတို့လေ့လာပါလိမ့်မယ်နောက်ဆုံးတော့ညစ်နားမှာရှိတဲ့ပထနာဇေယဒီယူဒလူမျိုးတွေရဲ့ထုံးစံမှာကအသက်12နှစ်နဲ့အထက်ယောက်ျားလေး10ယောက်ရှိရင်ဆန်နဂေါစ်လို့ခေါ်တဲ့တရားဇေယထောင်ခွင့်ရှိတာဖိလိပ္ပိမြို့မှာတရားဇေယမရှိတာကိုကြည့်ချင်းအဖြစ်ဖိလိပ္ပိမြို့မှာယူဒလူမျိုးတွေကိုးကွယ်တဲ့ဟာလားကိုးကွယ်မှုပုံစံ Judaism ကြောက်ချင်တဲ့စေကနမ်းမပြည့်အားကြောင့်ပါပဲရှိတယ်ပထနာဇေယပထမဇေယမှာဘယ်သူတွေလာလဲမိန်းမတွေပဲအဲ့
အဲ့မိမတွေရှိနေတယ်မှာတမန်တော်ရှင်ဘောလို့သွားပြီးတရားဟောတာမဟုတ်ဘူးနော်အလာဘတလာဘစကားစမိပြောရင်းနဲ့ကဲတင်ရှင်အကြောင်းကိုဖော်ပြတာဖြစ်တယ်ဘဒုပြောင်းလဲသွားတယ်အမလူတီလို့ခေါ်တဲ့လေးတရားလို့ခေါ်တဲ့ညီမောင်းတဲ့အထယ်လေးတွေရောင်းတဲ့ပြောမယ်ဆိုငွေဂုံထံအတိုင်းဝိုင်းကတထေးမကြီးဘောင်းငယ်ဖြစ်သွားတယ်နောက်တမန်တော်16အပိုင်ငယ်16မှာထို့နောက်မှငါတို့ဒီပထနာဇယတို့သွားစဉ်တွင်အဲ့ရဖြစ်တဲ့ဖြစ်ပြီးတော့လူတိပြောင်းလဲပြီးနောက်မှာသူတို့ပထနာဇယကိုသွားဖို့ပြင်ဆင်တဲ့အခါမှာနောက်ဝင်မိန်းကလေးရဲ့နောက်ဆက်ခြင်းကျွန်တော်အားလုံးသိပါတယ်စာရမဏသည်တခါတရံမှာဟောက်သောချင်းသေးကဲ့သို့ကြမ်းကြမ်းတန်တန်လှုပ်ဆောင်တတ်တယ်လို့တခါတရံမှာစာတန်မာနသည်လင်းသောကောင်းကင်တမန်ကဲ့သို့ငွေကဲ့သို့လိမ္မာပတ်တ်တယ်ဒီမှာသူတို့ကဒီဖိလိပ္ပိမြို့မှာရှိတဲ့နတ်ဆုံးမကြီးတို့တွေကလည်းသိတယ်ဗျပေါလုတို့ကဒီမြို့မှာဆက်နေရင်တမြို့လုံးမယုံကြည်သူဘဝကနေယုံကြည်သူဖြစ်တော့စာတန်ရဲ့ဘက်တော်သားတွေစာတန်ထိန်းချုပ်ထားတဲ့လူသားတွေကလွတ်မြောက်ခြင်းရတော့မယ်မလွတ်ချင်းဘူးတတော့နောက်ဝင်တဲ့မင်းကလေးကိုတုံပြပြောတယ်အချစ်တရားလမ်းကိုငါတို့ကိုပြသတုံသမဲ့အမြင့်ဆုံးသောဘုရားသခင်ရဲ့ကျွန်လေးကိုကြည့်ကြပါဆိုပြီးတော့မှလူစီကားတဲ့နေရာမှာတမန်တော်ရှင်ပေါလုတို့အရှိမအော်ဖြစ်ပါတယ်လူနေနဲ့စဉ်းစားရင်တော့ဟာဒါအင်္ဂလိပ်ပြောဖို့အခွင့်အရေးပဲနတ်ဆိုးဝင်ကြီးဇိုးကတော့မှဟလာမြို့ခံပရိသတ်နဲ့ငါတို့ကိုမိတ်ဆက်ပေးနေတယ်ငါတို့ကိုချီးမြှောက်ပြောဆိုတယ်ဆိုပြီးချော်လဲရောထိုင်လှုပ်လိုက်မိကောင်းမိသွားနိုင်တယ်တာမန်လူဆိုပေါ်လူကသိတယ်ဒီလိုမျိုးသူတို့ကိုမြောက်တယ်လို့နဲ့ချီးမြှောက်တယ်လို့နဲ့ပြောနေခြင်းသည်စာတန်ရဲ့လိမ္မာပတ်နဲ့ပြည့်ရဲဆိုတာသိတယ်ဘာလို့လဲအကယ်၍ရှင်ပေါ်လူကအဲ့နတ်နောက်ဝင်တဲ့မင်းကလေးထဲမှာရှိတဲ့နတ်ကိုသာမှန်တင်ထုတ်ခဲ့ဘူးဆိုရင်မြို့သူမြို့သားတွေကသူတို့ကိုးကွယ်တဲ့နတ်ဘာသာနဲ့ယုံကြည်သူတွေဝင်လာတဲ့ဖျားသခင်တနည်းအားဖြင့်အေးဝင်ကလေးတရားကိုအတူတူလို့သူတို့ထင်တော့မှာဖြစ်တယ်။စာရမဏကထင်အောင်ထင်မှာဒါဆိုရှင်ပေါလုကနောက်ဝင်တဲ့မင်းကလေးထဲမှာရှိတဲ့နတ်ကိုနှင်ထုတ်လိုက်တဲ့အခါမှာဒီမင်းကလေးအားဖြင့်သူ့ကိုစေလွတ်စေခိုင်းတဲ့တထေးတွေပိုင်ရှင်တွေကစီးပွားမဖြစ်တဲ့အခါမှာရှင်ပေါလုကိုသက်ဆိုင်ရာအာဏာပိုင်ဘွဲစီကိုတိုင်ပါတယ်။အဲ့ကိစ္စကထောင်ချပါတယ်။တကယ်တော့တမန်တော်ရှင်ပေါလုတို့ကပေါလုပဲဖြစ်ဖြစ်တိလာပဲဖြစ်ဖြစ်ကျွန်တော်တမန်ကျမ်းစာနောက်ခံရကြည့်နှစ်ယောက်လုံးက Roman citizen ရောမ passport ကင်ထားတဲ့သူတွေဖြစ်တယ်။နိုင်ငံကြီးကရောမနိုင်ငံသားကိုအဲ့ဒီခေတ်မှာဘယ်သူမှလက်ဖြားနဲ့မတွေ့ရဘူး။ရောမနိုင်ငံသားတယောက်သေစားသေစီဆိုပြီးတော့မှရောမနိုင်ငံသားတယောက်အပေါ်မှာအမိန့်ပေးလို့ရတာရောမမြို့၌ရှိသောကဲတာဘုရင်စီစာဘုရင်ပဲဖြစ်တယ်။ပေါလုတို့ကသူတို့အသားမနာချင်းရင်ရောမ passport လေးထုတ်ပြပြီးတော့ညှင်းလိုက်လို့ရတယ်။ဒါပေမဲ့ပေါလုမလုပ်ခဲ့ဘာလို့လဲ။အေးဝင်ကလေးတရားကိုဘလို့ဝေငှပို့အခွင့်အလန်းရမလဲဆိုတာသူကရှာနေတာဖြစ်တယ်။အဲကြောင့်သူတို့ကတော့ယုံကြည်တယ်။ဒီကိစ္စကြောင့်ငါတို့အချုပ်အောင်ခံရရင်တော့ဒီအချုပ်အနှောင်ရဲ့နောက်မှာအေးဝင်ကလေးဟောဖို့အခွင့်အရေးတစ်ခုခုတော့ငါတို့ကိုစောင့်နေပြီဆိုတာသူတို့သိတယ်။တနည်းအားဖြင့်ဒီကိစ္စကိုတမန်တော်ရှင်ပေါလုတို့ကရုပ်ဖြတ်ပြီးလာတဲ့ကောင်းကြီးလို့ခံယူတာဖြစ်တယ်။အတူတူပြောရင်ထောင်ကျသွားတယ်ဗျ။ရိုက်ခံရတယ်။ယူဒလူမျိုးတွေကကိုယ့်လူမျိုးကိုရှိုင်းရင်ဒဏ်ချက်40ချက်ရော39ချက်ပဲရိုက်တယ်39ချက်နဲ့ပို့ပြီးမရိုက်ဒါပေမဲ့တဘာမျိုးသားတွေကကြိုက်တဲ့လောက်ရိုက်တယ်ကြိုက်တဲ့နေရာရိုက်တယ်ပေါ်လူတို့တိလာတို့ကျွန်တော်မျက်စိထဲမှာမြင်အောင်ကြည့်တယ်အရှိုးရတွေအပြိုင်ပြိုင်သွေးတွေအလိမ့်လိမ့်လူရုပ်တောင်ပေါက်မှာမဟုတ်ဘူးကောင်းကောင်းကျွေးထားတာပုံစံပေးထားတာဘာလို့လဲထောင်ထဲမှာဖယားကိုချီးမွမ်းတယ်ဆုတောင်းတယ်လို့ကျမ်းစာဖော်ပြအရှုံးမပေးဘူးဘာဖြစ်သွားလဲငလင်လောက်ပါတယ်အဲ့ငလင်ကလည်းအဝါစရာကောင်းတယ်ပေါ့လက်ထိတ်ခြေထိတ်တွေကိုကျွတ်စေတယ်ထောင်းတွေကျွန်တော်ရှင်းတယ်ထောင်းမှာရှိတဲ့ပတ်တာတွေအကုန်လုံးပွင့်ကုန်ချုံနောင်မှုမှန်သမျှကိုလွတ်မြောက်စေတယ်ဗျအဲ့ဒီချီးမွမ်းခြင်းအဲ့တော့ထောင်မှုကသွားပြီလို့ထင်တာငလင်လောက်တော့ထောင်မှုလည်းနိုးလာပါလိမ့်မယ်သူတို့ရောမလူမျိုးရဲ့ထုံးစံမှာကအကျဉ်းသားတစုံတယောက်ရင်တာဝန်ခံထောင်မှုပဲဖြစ်ဖြစ်အဆောက်တွေပဲဖြစ်ဖြစ်အဲ့ထောင်သားကြခံရတဲ့ပြစ်ဒဏ်နဲ့ညီမျှတဲ့ပြစ်ဒဏ်ကိုပြန်လည်ကြခံရတယ်အနည်း20ကြာတယ်ဆိုရင်ကိုကြောက်ထောင်သားလွတ်သွားရင်ကိုကသူ့အစားထောင်အနည်း20ပြန်ကြသူကသေဒဏ်ပေးခံထားရတဲ့သူဆိုရင်ကိုကသူ့အစားသေဒဏ်ပြန်ခံအခုထောင်မှုလဲစဉ်းစားမှာပေါ့ထောင်တစ်ခုလုံးတကားတွေအကုန်ပွင့်နေဆိုတော့ကျွန်တော်ခုကဘာမှခစ်စားတယ်လေထောင်ဖောက်တဲ့ရုပ်ရှင်ကားတွေထောင်သားဆိုတာက
zebra season လေးတစ်ချောင်းရရင်တော့မှထောင်ကိုဘယ်လိုဖွင့်ရမလဲလို့ညံတဲ့တွေနဲ့ကြံစီတတ်တာထောင်ကတော့မှာပေါ့ဒီလောက်အခွင့်အရေးရမှာတော့မပြေးတဲ့ခြေတောက်တစ်စဖောက်ခြေတောက်ဆိုပြီးတော့ပြေးမှာပဲဒါပေမဲ့ပေါလုနဲ့တိလာရဲ့ပုံသက်တွေကအံ့ဩစရာကောင်းတယ်နော်သူတို့တချင်းဆိုတဲ့အခါမှာထောင်ထဲမှာဒဏ်ရာအနာတရအဖြစ်ဆုံး2ယောက်ကတချင်းဆိုတဲ့အခါမှာထောင်သားတွေအားလုံးနားထောင်တယ်ထောင်တကားတွေအားလုံးပွင့်တဲ့အချိန်မှာသူတို့2ယောက်ထွက်ပြေးရင်ကျွန်တော်ကျန်တဲ့လူတွေပြေးပါလိမ့်မယ်သူတို့2ယောက်မပြေးတဲ့အခါမှာကျန်တဲ့လူ1ယောက်မှမပြေးဘူးသူတို့ရဲ့လွှမ်းမိုးနိုင်မှုစွမ်းအားအဲ့နဲ့ထောင်မူကကိုယ့်ကိုယ်တတ်သိဖို့လုပ်တယ်အဲ့ဆိုရင် तू အပြစ်တမခံနိုင်တော့ဘူးလေထောင်တစ်ခုလုံးထွက်ပြေးတယ်လို့ तू ထင်တဲ့အခါမှာ तू ကသူ့မိသားစုကိုတေပေးမယ်ဆိုရင်တော့မှကျွန်တော်တင်တယ်မလောက်ဘူးဗျပေါ်လို့ပါပြောတယ်ကိုယ့်ကိုယ်အပြစ်မလုပ်နဲ့ငါတို့တစ်ယောက်မှမထွက်ပြေးဘူးပုံရှိတယ်သူတို့ကိုနေဘက်မှာရိုက်ပုတ်ခဲ့တဲ့လူမဆန်စွာနှိပ်စက်ခဲ့တဲ့ထောင်မှုသူတို့ရှေ့မှာတူးထောက်ပြီးကဲတင်ချင်းရောက်ဖို့ဘာလုပ်ရမလဲလို့မေးတာဖြစ်ပါတယ်အဲ့ခုနကတော့ကျွန်တော်ပြောခဲ့တဲ့ဟာနဲ့ပြန်ဆက်မယ်ဆိုရင်အဲ့ဒီညမှာထောင်မှုကိုသူတို့even တွေဟာပါတယ်ဒါကြောင့်ကျွန်တော်ဒီမှာပြောမယ်နော်ထောင်မှုနဲ့မိသားစုပြောင်းလဲတယ်ဒါကြောင့်ရှင်ဘောလို့ဘယ်လိုခံယူလဲအေးဝင်ကလေးတရားကြောင့်ငါထောင်ကြတယ်အဲ့ထောင်ကြတာကအေးဝင်ကလေးတရားကိုမမြစ်တာဘူးအေးဝင်ကလေးတရားကိုပြုစုတယ်ဘာလို့လဲငါထောင်ကြခြင်းအဖြစ်စာတန်ရဲ့အပြစ်တရားဆိုတဲ့အကျဉ်းထောင်ထဲမှာခြာရငရဲဆိုတဲ့အကျဉ်းထောင်ထဲမှာချုပ်နှောင်ထားခြင်းခံရတဲ့အပြစ်သားတွေလွတ်မြောက်ခြင်းရတာပဲဖြစ်ပါတယ်။အရှနာမှာတာရေးပုံရှိပါစေ။ဒါကြောင့်ဖိလိပ္ပိဩဝါဒစာအခန်းကြီး16အပိုက်ငယ်40မှာနောက်တစ်နေ့မနေ့မှာပေါလုတို့ဖိလိပ္ပိမြို့ကပြန်လည်ထွက်ခွာခံပြီးမှထိုအခါပေါလုနှင့်တိလတို့သည်ထောင်မှထွက်၍လူတွေအိမ်တို့ဝင်သည်ဖြင့်ညီအကိုများကိုတွေ့မြင်၍တက်တာစီပြီးမှထွက်သွားကြ၏အဲ့မှာဓမ္မပညာရှင်တွေကတော့အဲ့ဒီမှာတွေ့ရတဲ့ညီအကိုဆိုတာထောင်ထဲမှာပေါလုနဲ့တိလတချင်းဆိုတာကိုအတူတူညကနားထောင်ခဲ့တဲ့ထောင်သားတွေဖြစ်နိုင်တယ်လို့အိပ်ပဲဖွင့်ပါတယ်ပြောချင်တာကအေဝံဂေလိတရားကြောင့်အဖမ်းခံရတယ်အဲ့အတွက်ကြောင့်ထောင်မှုနဲ့မိသားစုပြောင်းလဲသလိုထောင်သားတွေလည်းပြောင်းလဲသွားတယ်ရရှိနာမှာတာရေးပုံကြည့်ပါစေပြောချင်တာပါအေဝံဂေလိတရားကအေဝံဂေလိကတည်းကသတင်းစကားကိုဝင်ငှမှုကြောင့်တွေ့ကြုံတဲ့အမှုတွေဟာကတည်းကသတင်းစကားကိုအနောက်ရှက်အစီအတာမပြုတ်ဘဲနဲ့ပြုစုရာဖြစ်တယ်ဆိုတာကျွန်တော်တို့ရှင်းမှတ်ဖို့ဖြစ်ပါတယ်ပြောချင်တာပါလေအေဝံဂေလိဟောလို့ပြဿနာဖြစ်တယ်အဲ့ဒီပြဿနာဒီနောက်ထပ်အေဝံဂေလိဟောဖို့အတွက်လမ်းတွေတကားတွေကိုဆက်ဖွင့်ပေးတယ်ဆိုတာကျွန်တော်ဖော်ပြပေးချင်တာဖြစ်ပါတယ်ကဲဆက်ကြည့်အောင်နောက်တစ်ခုကျွန်တော်ဖော်ပြပေးချင်တယ်နောက်တစ်ခုကယောမမျိုးတို့ပို့ဆောင်ခံရသောရေလန်းခရီးစဉ်လိုက်ကိုကျွန်တော်ရေးပြချင်တယ်ယောမမျိုးတို့ပို့ဆောင်ခံရသောရေလန်းခရီးစဉ်လိုက်ကျွန်တော်ဟိုတလောကဝင်ငှခဲ့တဲ့ဖျားပိုင်သောဖျားသားဆိုတဲ့သင်ခန်းစာအောက်မှာဒီအကြောင်းကိုကျွန်တော်အကျယ်တုံးနဲ့ပြောပြီးသားဖြစ်ပါတယ်ဒီနေ့တော့ကျွန်တော်အကျယ်တုံးနဲ့မပြောဘဲနဲ့လိုအပ်တဲ့အပိုင်းလေးတွေကျွန်တော်ပြောဖို့ဖြစ်မယ်တမန်တော်20ခွန်21ကနေ44မဖတ်ပါနဲ့တော့တမန်တော်28တစ်ကနေ30အဲ့ဒါမှာတော့ဗာရေးပြချင်လဲဆိုရင်သင်္ဘောပေါ်ပါသူများနဲ့ကျွန်းပေါ်ရှိသူများဖယားသခင်၏တကိုးတော်ကိုမြင်တွေ့မိဆန်းခွင့်ရတယ်သင်္ဘောပေါ်ပါသူများနဲ့ကျွန်းပေါ်ရှိသူများဖယားတကိုးတော်ကိုမြင်တွေ့မိဆန်းခွင့်ရတယ်သင်္ဘောပေါ်မှာပါတဲ့သူသင်္ဘောသားတွေပါတယ်ပေါလုလိုပဲရုံးမမျိုးအဖို့ခံရတဲ့အကျဉ်းသားတွေပါတယ်အကျဉ်းသားတော့ကျွန်တော်မြင်တယ်အများစုဖြစ်မယ်သင်္ဘောသားလူနည်းစုပြီးတော့ထောင်သားတွေကိုချိကြက်ရတဲ့စောက်ကြက်ရတဲ့စစ်သားတွေပါတယ်စုစုပေါင်းပေါလုမပါဘူးဆိုရင်286ယောက်286ယောက်လုံးကပေါလုဝင်ကားတဲ့ဗ
တင်းစကားသူတို့ကြားတာဘာကြားလဲတင်မောမပြတ်ဘူးငါတို့တရားမှအသက်မသေးဘူးတင်မောတော့ပြတ်သွားမယ်ငါတို့အားလုံးကုန်းပေါ်ကိုအသက်ကင်းပြီးရောက်မယ်ဒါကြောင့်မင်းတို့အစားမစားဘဲနဲ့မနေနဲ့တော့ကြောက်ပြီးတော့အစားတော့မစားနိုင်ဘူးအစားပြန်စားပေါ်လူစကားကိုကြားတဲ့အခါမှာအားလုံးကပေါ်လူကိုယ်တိုင်ကအစာပြန်စားဖို့ပြောတယ်တရားမှမသေးဘူးကုန်းပေါ်ကိုအကုန်လုံးဘေးမဲ့ပြီးရောက်မယ်လို့ပြောတယ်သူကိုယ်တိုင်လည်းအစားစားပြတဲ့အခါမှာတင်မောပေါ်မှာရှိတဲ့286ယောက်လုံးကဗာပြန်လုပ်လေအစာပြန်စားကြတယ်တကယ်ပဲသူတို့အန်ဒီရဲ့ကင်းကင်းနဲ့ကုန်းပေါ်ကိုရောက်ဖို့ဖြစ်ခဲ့အဲ့မှာသူတို့ဗာသိသွားနိုင်တယ်ပေါ်လူဆိုတဲ့ယုံကြည်သူခရိယန်တရားသူ့ကိုညကဘုရားသခင်ကောင်းကင်တမန်လာပြောတဲ့စကားကတကယ်မှန်ပါလားတကယ်မှန်ပါလားဒီလူကငါတို့ရဲ့ရှေ့အနာကဖြစ်ပြမဟာကိုသိနေတယ်သူပြောတာကတော့သူ့ဖရားရဲ့ကောင်းကင်တမန်ကလာပြောတယ်ဆိုပြီးတော့မှကျွန်တော်ယုံကြည်ပါတယ်ပေါလုအားဖြင့်ပေါလုကြောင့်ပေါလုကနေတဆင့်သင်္ဘောပေါ်မှာပါတဲ့သူတွေကဖရားသခင်ရဲ့တကိုးတော်ကိုညီးဆန်းခွင့်ရတယ်ဒါကြောင့်ကျမ်းစာမှာအတိအကျမဖော်ပြတဲ့အတွက်ကြောင့်286ယောက်ဘောင်းကန်ဖြစ်မဖြစ်တော့ကျွန်တော်မပြောတတ်ပေမဲ့ကျွန်တော်ယုံကြည်တာတော့အများစုသည်ခရစ်တော်ရဲ့ကယ်တင်ခြင်းသတင်းစကားကိုချားဖို့အတွက်ဒီတို့တွေရှင်ဘောလူထင်းခွေတယ်ငွေကြိုက်တယ်ကျွန်းသားတွေကပြောတယ်ဒီအဖြစ်သားရာဇဝတ်ကောင်တော်အဖြစ်ကြီးတယ်သင်္ဘောဘေးကလွတ်ပေမဲ့မှုန်တိုင်းဘေးကလွတ်ပေမဲ့အခုငွေကြိုက်ပြီးသေတော့မယ်ဒါပေမဲ့ဘောလူဒီသူ့လက်မှာကြိုက်တဲ့ငွေကိုခမ်းပြီးတော့မီးပုံနဲ့ခါချလိုက်တယ်သူတို့ထင်တာပေါလုကိုယ်ရောင်ကိုင်းပြီးသေမယ်ထင်တယ်ပေါလုမသေဘူးပေါလုကိုစောစောတုန်းကယာဇဝတ်သားလို့ပြောတဲ့သူတွေကဘာဖြစ်သွားလဲနတ်ဖျားဖြစ်သွားတယ်ကဲတဲ့ဗဇတ်တွေကချီးမွမ်းတဲ့ဗဇတ်ပြန်ဖြစ်လာတယ်နောက်ကျွန်းပေါ်မှာရှိတဲ့ကျွန်းတကြီးရဲ့ဖခင်နေမကောင်းဖြစ်တယ်ကျမ်းစာကတော့သွေးဝမ်းနာပေါ့သွေးဝမ်းနာဖြစ်တဲ့အခါမှာဘာလုပ်ပေးလဲရှင်ပေါလုကဆုတောင်းပေးတဲ့အခါမှာအဲ့ဒီပုဂ္ဂိုလ်အနာဘာငြိမ်းချင်းခံတဲ့ကြောင့်ဖတ်ပြမယ်ဘုပလိမင်းဤအဘသည်ဖြားနာ၍ဝမ်းကြသွေးသွန်နာဆွေး၍တုံးလုံးနေသည်ကိုပေါလုဝင်၍ဆုတောင်းပြီးမှသူ့အပေါ်၌လက်တင်၍အနာကိုငြိမ်းစေ၏ဤသို့ပြုသောကြောင့်ထိုကျွန်း၌အနာယောဂဆွဲသောအခြားသူရှိသမျှတို့သည်လာ၍ချမ်းသာခြင်းတို့ရကြ၏လို့ပြောပါတယ်ကရှနာမတိုင်းပုံကြည့်ပါလူတွေညရဲ့နာငြိမ်းတယ်အနာယောဂငြိမ်းလို့ကတင်းရောက်တာမဟုတ်ပါဒါပေမဲ့အနာယောဂငြိမ်းခြင်းအဖြစ်ပေါလုဆက်လက်ဝင်သားမယ်ပေါလုပြောပါလိမ့်မယ်မင်းတို့ကိုအခုသွေးသွန်နာဆိုတဲ့ကိုခန္ဓာသွေးဝမ်းနာဆိုတဲ့ကိုခန္ဓာအနာကိုပျောက်စေတဲ့ဖရားဟာမင်းတို့ရဲ့ဝိညာဉ်အနာဖြစ်တဲ့အဖြစ်သားဖြစ်ခြင်းကဲတင်ခြင်းမခံရတဲ့လူဖြစ်ခြင်းဆိုတဲ့အဖြစ်သားအခြေအနေနဲ့မင်းတို့ကိုရွေးလို့ကဲတင်နိုင်တယ်ဆိုပြီးကျွန်တော်မြင်တယ်အေဝံဂေလိဟောပါလိမ့်မယ်ဒါကြောင့်အေဝံဂေလိတရားနဲ့အတူပါလာတဲ့တကောနမိတ်လက္ခဏာဆိုတာအဖြစ်သားတွေကိုကဲတင်ခြင်းသတင်းစကားစီဆွဲဆောင်တဲ့အခါမှာဘုရားအသုံးပြုတဲ့ဂျားခံတနည်းအားဖြင့်ဂျားခံအရာတွေဖြစ်ပါတယ်ဒါကြောင့်လူတယောက်မယုံကြည်သူတယောက်အနာငြိမ်းခြင်းသည်ဘုရားရဲ့အဆုံးစွန်ဆုံးသောအလိုတော်မဟုတ်ဘူးတော့ဒီအနာငြိမ်းခြင်းကနေတစ်ဆင့်ကဲတင်ခြင်းသတင်းစကားကိုချဖို့အတွက်ဘုရားကသူ့ကိုဆက်လက်ခေါ်ဆောင်ခြင်းတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဆုတောင်းပေးလို့တစုံတစ်ယောက်တော့မယုံကြည်သူအနာယောဂငြိမ်းနေဆိုရင်အဲ့လောက်နဲ့မရပ်ပါနဲ့မင်းကိုခန္ဓာအနာငြိမ်းပေးတဲ့ယေရှုဘုရားဟာမင်းရဲ့စိတ်ဝိညာဉ်အနာဖြစ်တဲ့အဖြစ်သားဖြစ်ခြင်းဖျားသားမဖြစ်ခြင်းတနည်းအားဖြင့်သာရတဲ့မရထားတဲ့ငရဲသွားမဲ့အခြေအနေကနေမင်းမိတ်ဆွေကိုတောင်းနေသွားတဲ့အခြေအနေအထိခေါ်ဆောင်ပေးနိုင်တဲ့ဖျားဆိုတာဆက်ပြီးတော့မှကယ်တင်ခြင်းကိုဝင်ငါဖို့ဖြစ်ပါတယ်ကျွန်တော်ဖော်ပြချင်တာပါလေဒီသင်္ဘောခရီးစဉ်သင်္ဘောပြက်ပြီးတော့မှသူတို့ကျွန်းပေါ်ရောက်တာပဲဖြစ်ဖြစ်သင်္ဘောစီးတဲ့ခါမှာဖြစ်ဖြစ်အေဝံဂေလိစစ်သူရဲ့ဖြစ်တဲ့ပေါလုကိုစာတန်မာနကအေဝံဂေလိမဟောစေခြင်းတဲ့အတွက်ကြောင့်ယူဒလူတွေကိုအသုံးပြုပြီးဖမ်းလိုက်တယ်ကက်သရီမြို့မှာ2နှစ်လောက်သူထောင်ကြတယ်ဗျအဲ့ချိန်မှာလည်းဘာလုပ်လဲအာနာပိုင်တွေကိုသူအေဝံဂေလိဝင်ငှနေတာအပြိပါတို့ဘာလို့သူအေဝံဂေလိဝင်ငှနေတာကြောင်းလဲတာမပြောင်းလဲတာတော့ကျွန်တော်တို့ဖခင်အပိုင်တေချာတာကတော့တမန်တော်ရှင်ပေါလုဘာလို့တမန်တော်ရှင်ပေါလုကိုမေးပြီးလေမင်းပါလို့မင်းတို့သူများတွေကဒီအမှုတရားဆွဲတယ်ဟုတ်လားသူအမှုကိုသူဖြေရှင်းတဲ့အခါမှာမင်းပါတွေပြောမိလို့လေမင်းပါတွေလုပ်မိလို့လေဆိုကျွန်တော်အေဝံဂေလိဟောလို့ပါကျွန်တော်ခရစ်တော်အကြောင်းပြောလို့ပါသူအမှုကိုရှောက်လဲချက်ပေးတဲ့အချိန်မှာပင်လေအေဝံဂေလိတရားကိုတမန်တော်ရှင်ပေါလုကပြောခွင့်ရနေတာဒါကြည့်ပါလေကောင်းကြည့်မင်းပါအပြစ်လုပ်တယ်လို့ပြောတယ်မှာကျွန်တော်အေဝံဂေလိဟောပါတယ်မှန်မသိဟောခံနေရတာဖြစ်တယ်ဒါကြောင့်ရောမမျိုးတို့ပို့ဆောင်ခံရတဲ့ရေလန်းခီးမှာသင်္ဘောပေါ်မှာပါတဲ့လူပဲဖြစ်ဖြစ်ကျွန်းပေါ်ကရှိတဲ့လူပဲဖြစ်ဖြစ်
ခရရဲ့တကူတော်ကိုမြင်တွေ့မြည်ဆန်းခွင့်ရတယ်ပြောချင်တာပြောင်းလဲတာမပြောင်းလဲတာအတိအကျမဖော်ပြထားပြီမဲ့ကျွန်တော်ယုံကြည်တာတော့ပြောင်းလဲဖို့ရန်အခွင့်အလမ်းမြောက်များစွာရှိသွားတာတွေ့ရတယ်ကဲနောက်တစ်ချက်ယောမမြို့၌နေအိမ်အကျယ်ချုပ်ဖြစ်ရှိစဉ်ကာလ၌ဟာရေးပြီးချင်တယ်ယောမမြို့၌ကဲဘာလေးလုပ်တယ်ကြည့်ရတမန်တော်28 30 31ခုနောက်မှာပေါ်လူဒီနှစ်ပတ်လုံးမိမိငါတော့အိမ်နိုင်နေပြီမိမိထံသို့လာတော့သူအပေါင်းတို့ကိုအခန့်၍အဘယ်သူများမမြင့်သားပဲဘုရားသခင်နိုင်ငံတော်အကြောင်းကိုအသက်အလင်းဟောပြော၍သခင်ယေရှု၏အကြောင်းများကိုတွင်တင်ပြသလျက်နေသူဘာဖြစ်လဲကဲတာဘရင်ရဲ့တရားစီရင်မှုကိုသူချက်ချင်းမခံရဘူးဗျကျွန်တော်မြင်တယ်ရောမအင်ပါရာထဲမှာတရားရင်ဆိုင်ရမယ့်အမှုတွေကအများများပါတယ်အဲ့တော့အလဲကျနောက်ရှင်ဘောလူရင်ဆိုင်ရမယ့်အမှုပုံစံအမျိုးအစားကလည်းမတူဘူးဟိုခိုးမှုလူရက်မှုလူတပ်မှုဒါမျိုးမဟုတ်ဘူးဧဝံဂေလိတရားဝင်ငှတဲ့အမှုရောမအစိုးရအနေနဲ့လည်းရှုပ်ထွေးနေတယ်ဗာရှုပ်ထွေးတယ်ငါတို့ကိုအမြဲတမ်းကိုယ်ပွယ်ဝိပုခြင်းနဲ့ပတ်သက်ပြီးစန့်ကျင်လာတဲ့အာခံလာတဲ့ယူဒလူမျိုးတွေနဲ့ဂျူဒိုင်းစင်တွေနဲ့ဒီ Christianity အသစ်ပေါ်နေတဲ့ခရိယန်အဖွဲ့ကအတူတူလားတတ်တတ်စီလားဘာလို့အခုကယူဒလူတွေကတစ်တင်ဆွဆွဲလို့ရှင်ဘောလူအခန်းခံရတာကိုတပါးမျိုးသားကိုဗိမာန်တော်ထဲမှာခေါ်ပါလေဆိုတော့ဆွဆွဲမှုနဲ့ရှင်ဘောလူအခန်းခံရတာအဲ့တော့ तू ကဒီနှစ်ဖွဲ့ဘာပေါ်အောင်လဲဆိုတာသူတို့ကလေ့လာဖို့လိုလာပြီအဲ့တော့အဲ့လိုလေ့လာဖို့အတွက်တရားရုံးမှာရှိတဲ့တရားသူကြီးတွေကစာရီအများကြီးပြန်ဖတ်ရတော့မယ် Christianity ရဲ့သဘောတဘာဝ Judaism ရဲ့သဘောတဘာဝသူတို့ study လုပ်ရတော့မယ်အဲ့ဒါကတရက်နဲ့မရဘူးအချိန်အများကြီးပေးရမယ်အဲ့ဒီတရားစီရင်ဖို့အတွက်ပြောချင်တာတမန်တော်ရှင်ပေါလုဧဝံဂေလိတရားကြောင့်အဖမ်းခံရတဲ့အခါမှာရှင်ပေါလုတယောက်ကိုတရားစီရင်ဖို့ကိစ္စအတွက်ကျွန်တော်ထင်တယ်တရားရေးမန်တိုင်ကအလုတ်ရှုပ်သွားတယ်ကြာဥပဒေတွေပုံမှန်တွေကျွန်တော်ထင်တယ်အများကြီးလုပ်ရမှာဒါတခါမှမဖြစ်ဘူးတဲ့အမှုအသစ်သူတို့အချိန်ပေးရတယ်အဲ့ဒီအချိန်မှာ तू ကဧဝံဂေလိဝင်ခံရဘယ်တော့မှတမန်တော်28မှာဖတ်သွားတယ်လေနေအိမ်အကျယ်ချုပ်နဲ့သူရှိတဲ့ကာလမှာသူ့အိမ်ကိုလာလေတဲ့သူတွေရှိတယ်အဲ့ဒီလူတွေကိုဘာလုပ်လဲဖယားသခင်နိုင်ငံတော်အကြောင်းကိုဝင်ငှတယ်လို့ပြောပါအော်လူထံသို့လာတော်သူများဒါမပြီးဘူးနန်းတော်စောက်တက်လုံးနန်းတော်စောက်တက်လုံးနဲ့နန်းတော်စောက်တက်လုံးနဲ့အခြားသူများဧဝံဂေလိတရားကိုကြားခွင့်ရကျွန်တော်တို့ပုံမှန်ကိုင်နေတဲ့ဆရာယူဒတန်ဘာသာပြန်ထားတဲ့ကျမ်းစာမှာမဟုတ်ဘဲနဲ့အခုနောက်ပိုင်းမှာထွက်လာတဲ့ခေတ်သုံးမြန်မာတမာကျမ်းဆိုတဲ့စာအုပ်ပေါ့အဲ့ဒီစာအုပ်တွေကဘာသာပြန်ထားတာလေးကိုကျွန်တော်အလွန်အမတန်နှစ်သက်မိတဲ့အတွက်တော့ကျွန်တော်ဓမ္မမိတ်ဆွေတွေကိုဒီကောင်မောင်နှမတွေကိုကျွန်တော်ဖတ်ပြပေးခြင်းပါတယ်ဒီဖိလိပ္ပိ1:73ဒီကညီကိုကဖတ်ပေးပြီလားဆရာယူဒတန်ရဲ့ဟာလာဘာသာပြန်ထားတဲ့ကျမ်းစာနဲ့တစ်ချက်ဖတ်ကြည့်မယ်နားထောင်ကြည့်မယ်ပြီးရင်ခေတ်သုံးကျမ်းစာအားဖြင့်ကျွန်တော်မယ်နိုင်ရှင်ပြီးနားထောင်စေချင်တယ်ဖိလိပ္ပိ1:73ထို့သောအားဖြင့်ခရစ်တော်ကြောင့်ငါခံရသောခြေနှောင်ခြင်းအမှုအရာသည်နန်းတော်၌အနှံ့အပြားထင်ရှားသည်လည်းမကခက်တင်သောအချက်တိုင်းထင်ရှား၏အမှန်တော့အနှံ့အပြားထင်ရှားသည်တာမကခတ်သိမ်းသောအရာ၌နေရာကိုပဲဖော်ပြခတ်သိမ်းသောအရာနန်းတော်ဆိုတဲ့နေရာဒါဒီခေတ်သုံးတမန်ကျမ်းစာမှာကျတော့နေရာချက်လူပုဂ္ဂိုလ်ကိုအဓိကထားတယ်ကျွန်တော်ဖတ်ပြမယ်ငါသည်ခရစ်တော်ဤအစေခံဖြစ်သည့်အတွက်ကြောင့်ငါအချင်းခံရလက်နေရကြောင်းကိုနန်းတော်အဆောက်တက်လုံးနှင့်အခြားသူအပေါင်းတို့သိရှိကြပေသည်လို့ပြောပါတယ်နောက်တစ်ခါပြန်လည်းဖတ်ပြချင်ပါတယ်ငါသည်ခရစ်တော်၏အစေခံဖြစ်သည့်အတွက်ကြောင့်
ngã chính khai ya lên đi ya trong vụ nán đồ sau đã lâu nè cha tu bao đồ chỉ sĩ cha bị lúc biểu mà rồi đi anh phổ biến trên nào vậy cho nó mà tôi bảo lúc công sản sĩ lên rồi nhé cho nó rồiวันนี้อ่ะบางสองจะเราต้องรับเป็นนักเตะขามาตุเตียเขาเช็คข้างสิ่งที่กูตุนนั่นไม่ปีเลยจะเราอยากจะบอกจัดอ่ะบางส่วนนั่นโดดเทกะเจนดาร์ชิมบอลลูดีเจนดาร์เจนดาร์แต่ไม่ชิมบอลลูเจนดาร์นี่เนี่ยเจนตรงนี้อ่ะนั่นโดดเทมาสิยอมมันนั่นโดดเทมาแต่นั่นโดดเทกะเจนดาร์อ่ะเจ้านั่นโดดเทมาเจนจ้านี่เนี่ยด้วยนี่เองเจนช่วงเนี่ยเจนจ้านี่เนี่ยด้วยเจ้าตู้บาที่เลยอันนี้นะชาวนายีมาเดจစစ်သားတယောက်ကိုတမန်တော်ရှင်ဘောလုံးနဲ့အတူတူတွဲပြီးတော့ချင်းဘာပေါ်မလဲပန်ဂျိုးနဲ့ခြိထားတယ်တရက်မှာ24နာရီရှိတော့တရက်မှာ duty 4ခါချိန်တယ်6နာရီပြည့်တိုင်းမှာစစ်သားတယောက်ကသူ့နဲ့ရှင်ဘောလုံးကိုတွဲပြီးခြိထားတယ်ကျွန်တော်မြင်တယ်လက်မှာလည်းတစ်ခါခြိမယ်ခြေထောက်မှာလည်းတစ်ခါခြိမယ်ချင်းကျိုးအဲ့ချင်းကျိုးကိုရှင်ဘောလုံးကစစ်သားတယောက်နဲ့တွဲခြိခံရတယ်အဲ့စစ်သားအဲ့6နာရီပြည့်မှာကျွန်တော်မြင်တယ်အေးလူဝင်ငါမှာပဲအလကားတော့မဟုတ်ပြောပါပဲစစ်သားနဲ့ခင်သွားမှာပဲပြီး6နာရီပြည့်ရင်အဲ့ဒီတယောက်ကပြန်သွားပြီး duty ပြီးလို့နောက်တယောက်ကအစ်စ်ပြန်ရောက်လာတယ်စောစောကစစ်သားခြီသွားတဲ့တန်ကျိုးနေရာမှာသူ့ကိုယ်သူပြန်ခြီတယ်ရှင်ဘောလုံးနဲ့ပြန်နေတယ်တရက်မှာအနည်းဆုံးစစ်သား4ယောက်ကိုသူအေးဝင်ငါခွင့်ရနန်းတော်ဆောက်တဲ့တတ်လုံးကကျွန်တော်မြင်တယ်ရှင်ဘောလုံးပြောပြတဲ့ယေရှုဖခင်အကြောင်းကိုကြားပြီးသားဖြစ်တယ်ဘောလူထောင်ကြတာခိုးမှုမဟုတ်သူရမှုမဟုတ်ဓမြမှုမဟုတ်ရှင်ဘောလူထောင်ကြတာယေရှုခရစ်တော်ဆိုတဲ့ပုဂ္ဂိုလ်တော်များအကြောင်းကိုပြောလို့အဲ့တော့ကျွန်တော်မကြာခဏတရားဟောနေပြောမှုတယ်အေဗင်ဂလိဟောလွန်လို့စာတန်ကအမြင်ကပ်ပြီးရှင်ဘောလူကိုထောင်ချလိုက်ကမှတမန်တော်ရှင်ဘောလူကယောမမြို့နေအိမ်အကျယ်ကျုပ်ရှိစဉ်ကာလမှာနန်းတော်စောက်တက်ကိုသူက3လသင်တန်းတို့6လသင်တန်းတို့9လသင်တန်းတို့တစ်နှစ်သင်တန်းတို့ပေးတဲ့ဟုတ်လားကျမ်းစာကြောင်းဆရာဖြစ်သွားတာဘာလို့ဒီစစ်သားတွေကသူ့အားဖြင့်ခရစ်တော်ကိုရသွားမယ်ဆိုရင်နန်းတော်မှာပဲနေတာမဟုတ်ဘူးစစ်သားတွေကိုရောမအစိုးရကအင်ပါရာတစ်ခုလုံးကတာဝန်တွေဖြန့်ဝေပြီး duty တွေချိန်တဲ့အခါမှာဒီစစ်သားတွေကသူတို့ရွေးမဟုတ်ဘူးသူတို့နဲ့တူအေးဝင်ကလေးတရားပါသွားခြင်းအားဖြင့်တမန်တော်ရှင်ဘောလူတယောက်တည်းသွားရင်နေရာအများကြီးကိုအကြာကြီးသွားမှမှန်ပေမဲ့စစ်သားတွေကနေရာစုံကိုပြန့်နှံ့ပြီးရောက်သွားတဲ့အတွက်ကြောင့်အေးဝင်ကလေးတရားဒီရှင်ဘောလူအချုပ်အနာမခံရခင်ကခရီးပေါက်တာတဲ့ရှင်ဘောလူယောမမြို့မှာနေအကျယ်ကျုံနဲ့အချင်းခံရတဲ့အချိန်မှာအေးဝင်ကလေးတရားတွေတာ၍တိုး၍ခရီးပေါက်တယ်ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။နောက်စောစောကျွန်တော်ပြောသလိုနှစ်ချက်ရှိတယ်။ပေါလုတန်ဂျိုးနဲ့အချီခံရတဲ့အတွက်ကြောင့်စစ်သားတွေကိုအေးဝင်ကလေးဝင်ထားလို့ရတယ်။ပေါလုတန်ဂျိုးနဲ့အချီနှောင်ခံရတဲ့အတွက်ကြောင့်တရားရုံးနဲ့ပတ်သက်တဲ့အရာရှိတွေတရားရေးအရာရှိတွေကိုအေးဝင်ကလေးဝင်ထားလို့ရဘာလို့လဲ။တရားရေးအရာရှိတွေကအမှုသွားအမှုလာစင်ကျင်နိုင်ဖို့တရှင်ဘောလူခေါ်မယ်မင်းအမှုကဘာအမှုလဲပြောပြယူဒဘာသာနဲ့မင်းတို့ဘာကွာလဲပြောမှာပေါ့ယူဒဘာသာကတော့ပြညတ်တရားရဲ့အချင်းကိုအားကိုးတယ်ကျွန်တော်တို့ခရိယန်ယုံကြည်သူကတော့ဟာလားကျေးဇူးတရားရဲ့လှုပ်ဆောင်ချက်ကိုအဓိကထားတယ်သူပြောမှာပဲပြညတ်တရားနဲ့ကျေးဇူးတရားရဲ့ဂျားမှာရှိတဲ့ခြားနာမှုပြောပြမှာဒါကြောင့်ပြညတ်တရားအတိုင်းအသက်ရှင်တဲ့ယူဒလူတွေကကျေးဇူးတော်အကြောင်းကိုတင်ဆက်တဲ့ကျွန်တော်တို့ကိုမျက်မှောင်ချိုးတယ်ကျွန်တော်မြင်ပါတယ်တရားရေးအရာရှိများလေတမန်တော်ရှင်ပေါလုကိုအမှုစီရင်ကာမပဲသူတို့လည်းကျမ်းစာတွေအများကြီးဖတ်ဖို့ဖြစ်လာတယ်တရားဟောချက်တွေအများကြီးနားထောင်ဖို့ဖြစ်လာတယ်အဲ့ထဲမှာပြောင်းလဲတဲ့လူမရှိဘူးလို့ပြောလို့မရဘူးပြောင်းလဲနိုင်တဲ့ဒါရှင်ပေါလုကပြောတယ်ငါ၌ရောက်တဲ့အမှုတွေကဧဝံဂေလိတရားကိုမမြစ်တာပါ၍ပြုစုတယ်ဟာလေလုယာဒီနေ့ကျွန်တော်တို့သင်ခန်းစာယူရဒီမှာဖိလိပ္ပိမြို့အချင်းထောင်မှာထောင်မှုမိသားစုပြောင်းလဲတယ်ယောမမျိုးတို့ပို့ဆောင်ခံရတဲ့ရေလန်းခရီးမှာသင်္ဘောပေါ်မှာပါတဲ့286ယောက်နဲ့ကျွန်းပေါ်ကလူတွေခရစ်တော်ရဲ့ယောမမျိုးမှာနေအကျယ်ချုပ်နဲ့ရှိစဉ်ကာလပေါလုထံသို့ရောက်လာတဲ့သူတွေနန်းတော်ဆောက်တဲ့ဓာတ်လုံးနဲ့တကွအခြားသူများတရားရေးအရာရှိတွေဘာဖြစ်သွားလဲအေးဝင်ကလေးတရားကိုကြားဖို့အတွက်ကြီးမားတဲ့အခွင့်အလမ်းဘုရားရှင်ကပြင်ဆင်ပေးတာဖြစ်ပါတယ်ကဲနံပါတ်4နဲ့နောက်ဆုံးကြည့်ရနံပါတ်4နဲ့နောက်ဆုံးတော့ကဲတင်ချင်းသတင်းစကားကိုဟောပြောသူများအကြောင်းကြောင့်ဝမ်းမြောက်ပါနံပါတ်4ဖြစ်ပါတယ်
ဖိလိပ္ပိ1:14ကနေ18သခင်ဘုရား၌ညီကိုအများတို့သည်ငါခံရသောချီနှောင်ခြင်းကြောင့်ဂျုံမသောစိတ်နှင့်ကင်းလို့၍ကြောက်ရွံ့ခြင်းမရှိဘဲနှုတ်ကပတ်တရားတို့ကိုတာ၍ဟောပြောဝင်ကြ၏လူအချို့တို့သည်ယူစုရန်တွေ့ချင်သောသဘောနှင့်ခရစ်တော်၏တရားကိုဟောပြောကြ၏အချို့တို့သည်စေတနာစိတ်နှင့်ဟောပြောကြ၏ငါသည်အဝိင္ကလိတရားကိုထောက်မဖို့ရာခံရတော်သူဖြစ်ကြောင်းကိုဤသူတို့သည်သိ၍ခရစ်တော်၏တရားကိုမေတ္တာစိတ်နှင့်ဟောပြောကြ၏သူတို့သည်ကြည်ဖြူသောစိတ်မရှိချီနှောင်ခြင်းကိုငါခံရသည်တွင်သာတာ၍ဆင်းရဲစေမည်ဟုအထင်ရှိ၍ရန်သူကျင်သောစိတ်နှင့်ဟောပြောကြ၏တို့ဖြစ်၍အဘယ်သို့နည်းလှုပ်ဝဲ၍ဟောပြောသည်ဖြစ်စေသစ္စာရှိ၍ဟောပြောသည်ဖြစ်စေအဘယ်သို့သောအားဖြင့်ဟောပြောသည်ဖြစ်စေခရစ်တော်၏တရားကိုဟောပြောခြင်းရှိ၏ထိုအကြောင်းကြောင့်ငါသည်ယခုဝင်ပါ၏ဟုတ်ပြီပေါလုဧဝံဂေလိတရားကြောင့်အချင်းခံရတဲ့အချိန်မှာလူအုပ်စုနှစ်စုပေါ်လာတယ်ဒါခရိယန်ထဲမှာနော်ပထမတစ်ဖွဲ့ကတော့တမန်တော်ရှင်ပေါလုတော်မထင်ထားဘူးဗျကျွန်တော်မြင်ပါတယ်တမန်တော်ရှင်ပေါလုဧဝံဂေလိတရားကြောင့်အဖမ်းဆီးမခံရခင်မှာဒီညီကိုတွေကအသင်းတော်မှာတရားပြည့်ဟောပြောခြင်းပိုင်းမှာသိပ်ပြီးတော့မှစိတ်အားမထက်သန်တဲ့သူတွေဖြစ်နိုင်တယ်ဒါပေမဲ့တမန်တော်ရှင်ပေါလုအကျဉ်းခံရတဲ့အခါမှာဘာဖြစ်လဲသခင်ဖျား၌ညီအကိုအများတို့သည်အချို့တော့မပြောဘူးနော်ငါခံရသောချီနှောင်ခြင်းကြောင့်ယုံမာသောစိတ်နှင့်ကင်းလွတ်၍ကြောက်ရွံ့ခြင်းမရှိဘဲနှုတ်ကပတ်တရားတော်ကိုတာ၍ဟောပြောဝင်ကြ၏ဟာလေလုယာဒါတော့ဘယ်လိုဖြစ်ဖို့တော့ရှိလဲဟာဧဝံဂေလိတရားဟောရင်အဖမ်းခံရတယ်ငါတို့ပေါလုလိုဖြစ်သွားနိုင်တယ်ကြောက်ရမှာမကြောက်ဘူးဟောပြောဝင်ကြတယ်ဆိုတာသူတို့တတိပိုရှိလာတယ်ရှင်ပေါလုရဲ့ဧဝံဂေလိတရားကြောင့်ဖန်ဆီးအချင်းခံရခြင်းဟာအသင်းတော်ထဲမှာရှိတဲ့ညီကိုမောင်နှမတွေဧဝံဂေလိတရားကိုစိတ်အားထက်သန်စွာဟောပြောဝင်ငါဖို့ရန်အတွက်ကြီးမားစွာသောတွန်းအားကြီးမားစွာသောစိတ်ဆောင်မှုတရားကိုပေါက်ဖွားစေတယ်ဆိုတာကျွန်တော်ကြားစာမှာတွေ့ရမှာဖြစ်ပါတယ်။ဟက်ရှင်နာမှာတာရီဖုန်ချပါဘယ်တော့ကောင်းလဲဟောကြတယ်တဘူကြရင်တဘူတက်တာမဟုတ်တဘူကြောက်သွားပြီဘိုးတွေအများကြီးပေါ်လာတာညီကိုအများလို့ပြောတာအများကြီးဟိုလူလဲဧဝံဂေလိဟောဒီလူလဲဧဝံဂေလိဟောဟိုလူလဲတရားဟောဒီလူဘာလို့လဲတမန်တော်ရှင်ပေါလုအချင်းခံနေတဲ့အခါမှာငါတို့ငြိမ်နေလို့မဖြစ်တော့ဘူးငါတို့ငြိမ်နေရင်ဧဝံဂေလိတရားကရပ်တန့်တော့မှာငါတို့ပိုဟောရမယ်စာရမဏကတမန်တော်ရှင်ပေါလုပါဇက်ကိုဧဝံဂေလိတရားကြောင့်ပိတ်ဖို့ကြိုးစားပြီးမဲ့ငါတို့လွတ်လပ်နေတဲ့သူတွေပိုဟောရမယ်ငါတို့ဆရာငါတို့ခေါင်းဆောင်ငါတို့ဝိညာဉ်ရဖခင်ကအခွင့်မသာလို့အချင်းကျနေပြီမဲ့ငါတို့ကဧဝံဂေလိတရားကိုလွတ်လွတ်လပ်လပ်ဆက်လက်ဟောပြောမယ်ဆိုပြီးရဲဝင့်စွာပြတ်သားစွာသူတို့ဘာလို့လဲဝင်လာတယ်ပေါ်လာတယ်ဘယ်သူလဲညူစုသောစိတ်နဲ့ဟောသုံးထားတယ်ကျွန်တော်ဖတ်ပြမယ်လူချို့တို့ဒီညူစုရန်တွေ့ခြင်းသောစိတ်သဘောနဲ့ခရစ်တော်တရားကိုဟောကြား၏အဲ့ဒါဖြစ်ပြီလားညူစုရန်တွေ့ခြင်းသောစိတ်သဘောနဲ့ဟောတယ်ညူစုရန်တွေ့ခြင်းသောစိတ်သဘောနဲ့ဟောတယ်အဲ့ဒါကိုကျွန်တော်အရန်စိတ်ဝင်စားလို့ WYB ရဲ့တန်ကိုကျွန်တော်လေ့လာကြည့်ပါတယ်။သူကဘာပြောလဲဆိုအဲ့ဒီညူစုရန်တွေ့ခြင်းနဲ့စိတ်နဲ့ဟောတာကခရိယန်တော့ခရိယန်ပဲ။ယောမမြို့မှာခရိယန်ကအုပ်စုနှစ်စုရှိနေတယ်။တမန်တော်ရှင်ပေါလုတို့လိုဂျေဇုတော်ဗဒါနဂျေဇုတော်ဦးစားပေးတဲ့ခရိယန်ရှိတယ်ပြီးရင်လည်းပညာတရားကိုစောင့်ထင်ရမယ်ဆိုပြီးတော့မှပညာတရားကိုဦးစားပေးတဲ့ခရိယန်ဆိုပြီးအုပ်စုနှစ်စုရှိနေတယ်။ဆိုယူဇရန်တွေ့တဲ့စိတ်နဲ့ဟောတဲ့ခရိယန်ဆိုတော့ခဏပြောသလို legalistic ဝင်လို့ခေါ်တဲ့ဘာကောမလဲသူကအသင်းတော်ကအဲ့ချက်မှာအတောင်တစ်ဖက်လိုဖြစ်နေတာတစ်ဖက်ကဂျေဇုတော်အတောင်နဲ့တစ်ဖက်ကပညာတရားအတောင်တမန်တော်ရှင်ပေါလုကအဓိကတပါးအမျိုးသားတွေကြားထဲမှာ
ထာဝရဘုရားမသိတဲ့လူကြတော့အမှုတော်ဆောင်တဲ့အခါမှာသူကယေရှုတရားအကြောင်းအဓိကပြောတာကျန်တဲ့ဓမ္မဆရာတွေကကျွန်တော်ထင်တယ်ယူဒလူမျိုးကယူဒဘာသာဝင်ကနေခရစ်ယာန်ဖြစ်လာတဲ့လူတွေကြားထဲမှာအမှုတော်ဆောင်တာအဲ့တော့သူတို့တမန်တော်ဝတ္ထုခန်းကြီး15မှာတပါးမျိုးသားတွေပြဿနာပေါ့သူတို့ဘာခံယူလဲယူဒဘာသာသည်ခရစ်တော်ကိုလက်ခံတာနဲ့ခရစ်ယာန်ဒါရိုက်ဖြစ်လို့ရတယ်တပါးမျိုးသားတွေကတော့အရင်ဆုံးအရင်ကြားလိမင်္ဂလာခံပြီးယူဒဘာသာကိုဝင်ရမယ်ထို့တို့ပြီးမှပဲခရစ်ယာန်ဘာသာတဲ့ရောက်မယ်ဆိုပြီးတော့မှတုံတင်ချက်ပေါ့ဒီအဖွဲတွေပြစ်လိုက်ရှင်ဘောလူထောင်ကြိုက်ခါမှာတို့အရန်ဝမ်းပါပြောပါပေါ့ဂျေဇုတော်အကြောင်းကိုဟောပြောတဲ့ပုဂ္ဂိုလ်ကြီးကတော့ဂျေဇုတော်ရဲ့အရာတာကိုထောင်ထဲမှာခံစားနေရတယ်ပြောလိုက်မယ်တဲ့ရဲ့မှာခရစ်ယာန်ချင်းနော်ဒါကတော့ဆုတောင်းပေးရမှာဆုမတောင်းဘူးကဲရဲ့လားနဲအောင်နဲသေးတယ်ဒီကောင်ဘာတတ်နိုင်သေးလဲတပါးမျိုးသားဒေသတွေမှာသွားပြီးတော့ပြည့်ညတ်တရားကိုမလိုကျင့်ဖို့မလိုဘူးဘာဘူးပြောတဲ့ကောင်အခုတော့ပြောနိုင်အောင်မလားအဲ့တော့သူတို့ကကျွန်တော်ထင်တယ်တရားလဲဟောမယ်ရှင်ဘောလူအတင်းကိုလည်းတုတ်မယ်တရားလဲဟောမယ်ရှင်ဘောလူမကောင်းကြောင်းလည်းပြောမယ်ရှင်ဘောလူမကောင်းကြောင်းလည်းပြောမယ်အေဗင်ဂလီလေးရှင်ဘောလူဘယ်လိုပြောလဲဘယ်လိုပဲဖြစ်ငါအတင်းကိုပြောရင်းနဲ့ပဲအေဗင်ဂလီပဲဟောညူစုတဲ့စိတ်နဲ့ပဲဟောရန်တွေးတဲ့စိတ်နဲ့ပဲဟောယုံမြပြုကာမြနဲ့ငါဝမ်းမြောက်တယ်လို့သူကပြောပါတယ်လက်ချနာမှာတာရေးကုန်ကြည့်ပါစေကျွန်တော်တို့ကဒီစိတ်ဓာတ်ပြောလို့ခရစ်တော်ကိုဖျားလို့လက်မခံတဲ့အတိုင်းအဝိုင်းကကဲတင်ချင်းပြောတာတော့ကျွန်တော်ဝမ်းမသာပါထိုနည်းတူကဲတင်ချင်းလုံးဝသဘောမပေါက်ဘဲနဲ့ကဲတင်ချင်းမရောက်ဘဲနဲ့ခရစ်ယာန်နာမည်ခံထားတဲ့သူတွေတော့ကျွန်တော်လုံးဝဝမ်းမမြောက်နိုင်ပါဘယ်လိုမှတော့ဝမ်းမြောက်မလဲယုံကြည်ချက်ခံယူချက်မှာတသွေးတဲ့တသားတဲ့ဟလားဒစိတ်တဝိညာဉ်တဲ့မဖြစ်ရင်တော့မှအေးဝင်ကလေးတရားဝင်ငါနေတဲ့အသင်းတော်တွေအတွက်တော့ကျွန်တော်တို့ဝမ်းမြောက်ဖို့လိုပါတယ်ကာကြီးကဲတင်ချင်းလို့ပြောတာကာကြီးကဲတင်ချင်းခါခွေခရိယန်အသက်တာဂါငယ်ဂိုင်းကနာကျွန်တော်ဂိုင်းကနာဆိုတဲ့စကားလုံးကကျွန်တော်သုံးချင်လို့တော့မဟုတ်ဘူးကျမ်းစာထဲမှာဂိုင်းကနာဆိုတာဘာမှမပါဘူးကျမ်းစာထဲမှာအသင်းတော်ပဲပါတယ်ဒါကြောင့်ကျွန်တော်တို့ရဲ့ဝိညာဉ်ရကောင်းဆောင်တွေအများအားပြောတဲ့စကားရှိတယ်ဘာဂိုင်းလဲလို့မင်းရင်ပြောလိုက်ပါစပြစ်ဂိုင်းကယောဟန်15မှာလည်းပြောတယ်လေငါဒီစပြစ်နယ်ကြီးဖြစ်တယ်သင်တို့ဒီအခက်များဖြစ်ကြတယ်သင်တို့ဒီဂိုင်းများဖြစ်ကြတယ်လို့ပြောတာစပြစ်ဂိုင်းတွေဖြစ်ကြတယ်ဆိုတော့ကျွန်တော်ပြောချင်တာပါလေခရိယန်အသက်တာသင်တဲ့အခါမှာကွဲနိုင်တဲ့သုံးသင်ချက်ခရိယန်အသက်တာသင်တဲ့အခါမှာတဲတော်အကြောင်းအဓိပ္ပာယ်ဖွင့်တယ်မဲ့အကြီးကြီးတာကယ်တင်ခြင်းသည်ယေရှုခရစ်တော်အားဖြင့်ပဲရတယ်ဆိုတာကိုဝေငှတာချင်းတူနေတဲ့အပေါ်မှာတော့ကျွန်တော်တို့ဝမ်းမြောက်ပေးဖို့လိုတယ်တမန်တော်ရှင်မလို့ဝမ်းမြောက်တယ်ကျွန်တော်ယုံကြည်ပါတယ်ဒီပညာတရားဘက်မှာစိတ်အားထက်သန်တဲ့သူတွေလည်းယေရှုခရစ်တော်ကယ်တင်ရှင်ဖြစ်ကြောင်းကယ်တင်ခြင်းအထီးတော်သူတို့ကโอเคနေလိမ့်မယ်ဒါပေမဲ့ခရိယန်အသက်တာမှာသာသူတို့ကအေးရလိတာလို့ဘာလို့ဆက်ပြောပါလိမ့်မယ်ခရစ်ယာန် life ပိုင်းမှာတော့သူတို့ချော်လိမ့်မယ်ကယ်တင်ခြင်းအထီးတော်သူတို့ကတက်မတ်ချီတက်ပါလိမ့်မယ်အဲ့ပေါ်မှာရှင်ဘောလူဝမ်းမြောက်တယ်စေတနာစိတ်နဲ့ပဲအေဝံဂေလိတရားကိုဟောညူစုရန်တွေးတဲ့စိတ်နဲ့ပဲဟောတာနဲ့ကိုဘဝကဝမ်းမြောက်တယ်လို့သူကပြောပါတယ်ဒီနေ့ကျွန်တော်တို့ပေါ့ငါနဲ့မတူငါရန်တူလို့မလုပ်ပါနဲ့ဘာလို့လဲခရစ်တော်ကိုမိမိသက်သခင်ကယ်တင်ပိုင်ရှင်နဲ့လက်ခံယုံကြည်ထားမယ်ယေရှုသားလေးကယ်တင်ပိုင်ရှင်ဆိုတာကိုကျွန်တော်တို့သိကျွမ်းထားမယ်ဆိုတော့ထာဝရကာလထာဝရကောင်းကင်မှာကျွန်တော်တို့တယောက်နဲ့တယောက်မျက်နှာချင်းဆိုင်ပြန်တွေ့ကြရမှာဖြစ်ပါတယ်ဒါကြောင့်ကိုယ့်ကိုယ်လည်းမိကုံးပေးပါတခြားအသင်းတော်တွေအေဝံဂေလိတရားဝင်ငှတဲ့အခါမှာမိတ်ဆွေနောက်ွယ်ကားတွေစေတနာစိတ်နဲ့ဆုတောင်းပေးနိုင်တာစဉ်းစားဖို့ဖြစ်ပါတယ်တကယ်တော့ဆုတောင်းပေးနိုင်တဲ့စိတ်ဓာတ်ရှိဖို့လိုတယ်ဘယ်လိုပဲဖြစ်ဖြစ်ကိုယ်နဲ့ပုံကိုရေးအရာအစင်မပြေထားတဲ့လူဖြစ်အောင်တော့သူဒီအေဝံဂေလိတရားကိုသစ္စာရှိဝင်ငှနေတယ်ဆိုရင်သူ့အတွက်ကျွန်တော်တို့ဆုတောင်းပေးရမယ်ဒါကျမ်းစာရဲ့သတ်မှတ်ချက်ပဲကိုယ်နဲ့အကြောင်းကြောင့်တစုံတစ်ခုသောအကြောင်းကြောင့်ကိုယ်နဲ့အစင်မပြေဖြစ်ခဲ့သည့်တိုင်အောင်အေဝံဂေလိတရားဘက်မှာကျွန်တော်တို့ဒီယုံကြည်ချက်ခံချက်တူနေတဲ့အတွက်ကြောင့်ဆုတောင်းပေးရမယ်လူမှုရေးအရာလူမှုရေးပြဿနာကြောင့်တကွေ့ကွေ့မှာပြဿနာဖြစ်ခဲ့ရင်တော့မှထုချစ်မှုတွေဟလားအစင်မပြေမှုတွေထိတ်တဲ့ရင်ဆိုင်မှုတွေရှိခဲ့ရင်တော့မှအေဝံဂေလိတရားနဲ့ပတ်သက်ရင်
တလေတဲ့စီးတဲ့လူတွေတခီးတဲ့သွားတဲ့လူတွေဆိုတိပြီးတော့မှတယောက်ရဲ့ဧဝံဂေလိသာသနာအတွက်တယောက်ကသစ္စာရှိတတိယဆုတောင်းပေးဖို့ဖြစ်တယ်အဲကြောင့်ဒီလူကတော့ငါဆုတောင်းချက်ထဲမှာပါစရာမလိုဘူးအဲ့ဒါမလုပ်ပါနဲ့ခရိယာမှာအဲ့စိတ်ဓာတ်မရှိအောင်မှားရတဲ့ဩဝါဒကိုတုံ့ပြန်တဲ့သူတွေဘာလို့ပါမလဲကျွန်တော်တို့မှန်ကန်တဲ့ဩဝါဒကိုသိလာဖို့အတွက်ကျွန်တော်တို့ဆုတောင်းပေးရမယ်အခွင့်အရေးရရင်တို့ကိုမှန်ကန်တဲ့ဩဝါဒဟာဘာလဲဆိုတာပြောပြရမယ်မသိလို့မှားနေတာပြောပြီးမှဆက်မှားရင်တော့ဒါတကယ်လားမိတ်ဆွေတောင်းဝင်ကြည့်ပြီမပြောရသေးပြောပါဆုတောင်းပေးပါဒါကြောင့်ကျွန်တော်မိတ်ဆွေတလေတဲ့စီးပြီးတခီးတဲ့မသွားရင်တော့မှနှစ်လေစီးပြီးတခီးတဲ့သွားရင်လေကျွန်တော်တို့ဆုတောင်းခြင်းနဲ့တယောက်ဖိတ်ရမ်းဖို့လိုပါတယ်ရိုင်းပင်းဖို့လိုပါတယ်ကူညီဖို့လိုပါတယ်ဘာလို့လဲတမန်တော်ရှင်ပေါလုရဲ့စိတ်ဓာတ်လက်တော်မှုတော်မှာပြောနိုင်တယ်လေပြောနိုင်တယ်ဟာငါရှိတော့ကတရားမဟောရဲကောင်လေဟောနေပြီအဲ့ပေါ်မှာသူမနာလို့ဝင်လို့တာမဖြစ်ဘူးဟာဒီလူတွေတရားဟောတာနည်းနည်းငါအတင်းတုတ်တာများများဒီပေါ်မှာလည်းသူဘာမှမဖြစ်ဘူးဘာပြောလဲရန်တွေ့ခြင်းနဲ့စိတ်နဲ့ပဲဟောစေတနာစိတ်နဲ့ပဲဟောညူဆူခြင်းနဲ့စိတ်နဲ့ပဲဟောတဲ့အတွက်ကြောင့်ကျွန်တော်ဖတ်ပြမယ်အဲ့ဒါအပိုင်းငယ်18ဖိလိပ္ပိ18မှာတော့ဖြစ်၍အဘယ်သို့နည်းလှုပ်ဝဲ၍ဟောပြောသည်ဖြစ်စေသစ္စာရှိ၍ဟောပြောသည်ဖြစ်စေအဘယ်သို့သောအဖြစ်ဟောပြောသည်ဖြစ်စေခရစ်တော်၏တရားကိုဟောပြောခြင်းရှိ၏ထိုအကြောင်းကြောင့်ငါသည်ယခုဝမ်းမြောက်၏နောင်၌လည်းဝမ်းမြောက်လိမ့်မည်ရရှိနာမှာတားရင်ကုန်ကြည့်ပါစေဒါတော့ချက်တော်မိတ်ဆွေကျွန်တော်သင်ခန်းစာကျွန်တော်ဒီကုန်းချုပ်မယ်ဆိုရင်အမှုတော်ကိုဝမ်းမြောက်စွာဆောင်ရွက်ဖို့ရတဲ့ဝမ်းမြောက်ခြင်းရဲ့အခြေခံအုံမြစ်ဖြစ်တဲ့ကဲ့တင်ခြင်းစကားကိုလက်ခံဖို့လိုပါတယ်ထိုကဲ့တင်ခြင်းသတင်းစကားကိုလည်းသူတစ်ပါးကိုကျွန်တော်ဘာလို့လဲကြားပြောဖို့လိုပါတယ်ထိုကဲ့တင်သတင်းစကားကြားပြောခြင်းကြောင့်ကြုံလာတဲ့အမှုရာအားလုံးကိုလည်းဧဝံဂေလိတရားကိုပြုစုတယ်လို့ခံယူဖို့လိုပါတယ်ဧဝံဂေလိတရားကိုဘယ်သူကပဲဟောနေဟာလားဘလို့ရည်ရွယ်ချက်နဲ့ပဲဟောနေဧဝံဂေလိတရားကိုဟောတာအတွက်ကြောင့်ရှင်ပေါလုလို့ကျွန်တော်ဝမ်းမြောက်ကြရအောင်ကျွန်တော်ယုံကြည်ပါတယ်တမန်တော်ရှင်ပေါလုဒါကြောင့်ကိုကသာထောင်ထဲမှာရောက်နေပြီမဲ့ဖိလိပ္ပိမြို့မှာရှိတဲ့ယုံကြည်သူတွေကိုဝမ်းမြောက်ဖို့သူပြောနိုင်စဉ်းစားတော့တကယ်တော့ထောင်အပြင်ကလူကထောင်ကျနေတဲ့တမန်တော်ကြီးကိုဝမ်းမြောက်ဖို့အားပေးရမှာဒါပေမဲ့ထောင်ထဲကလူကထောင်ပြင်ကလူကိုဝမ်းမြောက်ဖို့ဘာလို့လဲပတ်ဝန်းကျင်မှာဖြစ်ပျက်နေတဲ့အရာတွေကတမန်တော်ရှင်ပေါလုနှလုံးသားထဲမှာယေရှုခရစ်ကြောင့်ပေါက်ဖွာတိုးပွားနေတဲ့နိုးချနေတဲ့ဝမ်းမြောက်ခြင်းကိုလွတ်လူဖြစ်စီလို့မရဘူး။ဒါချက်တော်မိတ်ဆွေဝမ်းမြောက်ခြင်းရဲ့အမြင့်တရားကဲ့တင်ခြင်းဝမ်းမြောက်ခြင်းရဲ့အစပြုတာဖြစ်တဲ့ကဲ့တင်ခြင်းသတင်းစကားကိုစဉ်ဆက်မပြတ်ကျွန်တော်ကြားပြောကြရအောင်။ကဲ့တင်ခြင်းကိုလက်ခံပါကဲ့တင်ခြင်းကိုကြားပြောပါကဲ့တင်ကြားပြောလို့ဖြစ်လာတဲ့အရာတွေပေါ်မှာပြုစုရလို့မှတ်ယူပါကဲ့တင်ချင်းသတင်းစကားကိုဘယ်သူပဲပြောကျွန်တော်တို့ဝမ်းမြောက်သောစိတ်နဲ့တတိယချီးမွမ်းဆုတောင်းပေးရအောင်အဲ့လိုသွားလာမယ်ဆိုရင်အမှုတော်မြတ်ထဲမှာကျွန်တော်တို့မပြောမရွှင်မဝမ်းမမြောက်နဲ့အစီခံမှာမဟုတ်ဘဲနဲ့ပျော်ရွှင်ဝမ်းမြောက်တဲ့အသက်တာလွတ်မြောက်တဲ့အသက်တာနဲ့အစီခံနိုင်မယ်ဆိုတာကျွန်တော်လက်ပတ်တော်အပြည့်တိုက်တွန်းအားပေးဒီဆောက်ချင်ပါတယ်အရောက်တိုင်းမှာလက်ပတ်တော်အပြည့်ပြရှင်ကောင်းကြည့်ပေးပါစေခဏလေးကျွန်တော်ဆုတောင်းအပ်ဖို့ဖြစ်ပါတယ်အဖဖေကိုရောကိုကျေးဇူးတင်တယ်ကျွန်တော်ကိုချီးမွမ်းပါတယ်ဒီကနေ့နာမတော်၌ဆုယုံပြီးတော့မှအမှုတော်ကိုဝမ်းမြောက်စွာဆောင်ရွက်ခြင်းဆိုတဲ့အကြောင်းအရာကိုလိလာခွင့်ကိုတော့ပြပေးတော့ကြောင့်ကျွန်တော်ကိုချီးမွမ်းပါတယ်ဒါကြောင့်ကိုတော့တားလို့ကိုတော့အမှုတော်မြတ်ထဲမှာပေါ်ထားတာဝမ်းမြောက်ခြင်းနဲ့အစေခံမှုဖြစ်ပါတယ်ဒါကြောင့်ဝမ်းမြောက်ခြင်းအစပြုကကယ်တင်သတင်းစကားကိုဒါတို့လက်ခံယုံကြည်ပြီးတကလားသူကယ်တင်ခြင်းတရားကနေတဆင့်ကယ်တင်ရှင်အရိရရှိလာတဲ့ဝမ်းမြောက်ခြင်းအပြင်ဒါတို့နေ့စဉ်အစေခံနေတာဖြစ်ပါတယ်ဒီဝမ်းမြောက်ခြင်းသည်တရားပိတရဲ့အတ္တမှာတိုးပွားဖို့တိတာထင်ရှားဖို့ကိုတော့ပြအလိုတော်ရှိပါတယ်ဒါကြောင့်ဧဝံဂေလိတရားဝင်ကားလို့ရရှိလာတဲ့ဝမ်းမြောက်ခြင်းကိုအဘယ်မီသောဧဝံဂေလိတရားကြောင့်တွေ့ကြုံရတဲ့အခက်အခဲတွေအနောက်ချက်တွေကမှမမြင့်တမ်းနိုင်ကြောင်းတမန်တော်ရှင်ပေါလုကတမန်ကျမ်းစာအပြင်ဖော်ပြပြီးသူပုံသက်သေအပြင်သားတို့ကိုသက်သေခံပြီးဖြစ်ပါတယ်ဒီအရာပေါ်မှာသားတို့နားလည်သဘောပေါက်ပြီးတော့ရှေ့ဆက်မဲ့အနာဂတ်အသက်တာအမှုတော်ထဲမှာခရရဲ့သာသနာကြောင့်တွေ့ကြုံရမယ့်ခတ်သိမ်းသောအနောက်ချက်အစီတားတွေကိုမိမိအသက်တာကိုဆွဲချတဲ့အရာတွေလို့မမြင်ဘဲနဲ့ဒီအရာတွေအပြင်ခရဘုံထင်ရှားပြီးတကလားမိမိရဲ့ဝิญဉ်ပိုင်းဆိုင်ရာအသက်တာတာ၍ရှင်းချက်ဖို့တာ၍ခိုင်မာတောင့်တင်းဖို့ရဘုရားသခင်ပြုတယ်ဆိုတာသိပြီးတော့မှ
အမှုတော်မြတ်ထဲမှာဝမ်းမြောက်သောစိတ်နဲ့ဆက်လက်ပြီးအစီခံတဲ့သူတွေခြေဆောင်ရင်းလေးရဲ့တိုင်အောင်ဝမ်းမြောက်ခြင်းနဲ့ဆက်လက်ပြီးတော့မှအစီခံတဲ့သူတွေဖြစ်စေဖို့တတ္တတိကိုမဆပါပြီးကြောင့်လက်တော်မှာအနံ့တဲ့အခါမှာရှင်ယေရှုဘုရားကြီးတော်နာမနဲ့ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌စက္ကန့်အနံ့ပါတယ်အဖထာဝရမြတ်စွာဘုရားရှင် အာမင် ရောက်တိုင်းမှာပြန်ရှင်ကောင်းပေးပါစေ အာမင်